မင်္ဂလာပေါင်းနဲ့ပြည့်စုံကြပါစေ။ကိုယ်စိတ်နဲ့ပြချမ်းမာချမ်းသာကြပါစေ။ရှိရကုလာ2009ခုနှစ်ကျမတို့အထူးပြည်ပြာကျင့်စဉ်သင်တန်းမှာစိတ်ပိုင်းနဲ့ပတ်သက်ပြီးတော့လေ့လာတဲ့နေရာမှာဒီနေ့ကာမသောဘနာစိတ်24ကျမတို့ဆက်မှာဖြစ်ပါတယ်ကာမသောဘနာစိတ်24ပါးကိုမဆက်ခင်နှခမ်းလေးအနေနဲ့ပြန်တက်ရင်လေ့လာခဲ့ပြီးသမျှအခုအဓိပ္ပာယ်တွေအကုန်ပြန်ကြည့်တဲ့နေရာမှာမကောင်းသောအပြစ်ရှိသောစိတ်တနည်းအားဖြင့်မကောင်းသောအကျိုးတရားများကိုဖြစ်စေတဲ့အာဟုသူစိတ်12ပါးကျမတို့ပြီးခဲ့ပြီဖြစ်ပါတယ်နောက်တစ်ခါမခိုင်မြဲသောအမြင့်မရှိသောအာဟိစိတ်18ပါးလည်းကျမတို့ပြီးခဲ့ပြီဖြစ်ပါတယ်အာဟုသူစိတ်ရဲ့အဓိပ္ပာယ်ကမကောင်းသောစိတ်အပြစ်ရှိသောစိတ်တနည်းအားဖြင့်မကောင်းသောအာကုတလဝိပတိဟုသောအကျိုးတရားများကိုဖြစ်စေတဲ့စိတ်ဒါကြောင့်အာဟုသူစိတ်ဆိုသည်မှာမကောင်းတဲ့အကျိုးတရားကိုဖြစ်စေတဲ့အတွက်ဒါအကြောင်းစိတ်ဘလို့အကြောင်းစိတ်လဲလို့ပြောရင်မကောင်းသောအကြောင်းစိတ်တနည်းအပြစ်ရှိသောအကြောင်းစိတ်တနည်းနောက်တစ်ခုမကောင်းသောအာဟုသူအကျိုးများကိုဖြစ်စေတဲ့အကြောင်းစိတ်ဆိုပြီးတော့12ပါးအဲ့ဒီ12ပါးဒီလေ့လာခဲ့ပြီးလောဘမှုစိတ်10ပါးဒေါသမှုစိတ်2ပါးမောမှုစိတ်2ပါးလူချင်းတတ်မဲ့မှုကိုအရင်ခံတဲ့လောဘမှုခက်ထန်ကြမ်းတမ်းမှုမကျေနပ်မှုကိုအရင်ခံတဲ့ဒေါသမှုအမှန်တရားတွေကိုမသိနိုင်တဲ့မောဟမှုအမှန်တရားကိုမသိနိုင်လို့ပြောတဲ့အတွက်ကြောင့်အမှားတရားကိုတော့သူကသိနိုင်တယ်။နော်အမှန်ကိုသာမသိတဲ့မောမှုဆိုပြီးတော့အဲ့ဒီစိတ်12ပါးဖြစ်လာပြီဆိုလို့ရှိရင်တော့ဒီစိတ်တွေဒီမကောင်းတဲ့စိတ်အပြစ်ဆိုတဲ့မကောင်းတဲ့မကောင်းမှုတွေကိုဖြစ်စေတဲ့စိတ်နောက်တစ်ခုမကောင်းသောအကြောင်းအကျိုးတရားများဖြစ်စေတဲ့စိတ်နောက်တစ်ခုအာဟိစိတ်အာဟိစိတ်ဆိုတာက18ပါအဲ့ဒီ18ပါထဲမှာဝိဘက်က15ပါတိတိပါမယ်အဲ့ဒီဝိဘက်15ပါကိုကြည့်ရင်အာကုသိုလ်ရဲ့အကျိုးစိတ်က9ပါကုသိုလ်ရဲ့အကျိုးစိတ်က10ပါဝိဘက်စိတ်15ပါရဲ့ပြုကာမြသဘောစိတ်ဖြစ်တဲ့ကရိယာစိတ်က3ပါအဲ့ဒီစိတ်18ပါလုံးသည်အမြင့်မရှိဘူးအမြင့်မရှိတဲ့အတွက်မခိုင်မြဲဘူးဒါကြောင့်ဒီအာဟုသူစိတ်12ပါးကမတိအာဟုသူစိတ်12ပါးသည်အပြစ်ရှိတဲ့မကောင်းတဲ့အကြောင်းတွေဖြစ်တဲ့မကောင်းကျိုးဖြစ်စေတဲ့အတွက်သူသည်မတင့်တယ်တခါအာဟိစိတ်18ပါးကြတော့ဝိဘက်စိတ်နဲ့ကရိယာစိတ်ပါတော့လေသူကမခိုင်မြဲဘူးမခိုင်မြဲတဲ့အတွက်မတင့်တယ်တဲ့အတွက်ဒီစိတ်2မျိုးပေါင်းပြီးတော့မတင့်တယ်တဲ့စိတ်အတော်ဘနာစိတ်လို့ကျမတို့ယူကြတယ်။
Ero adobana say go yure ne yama, adobana say di na jine le na lu yare, na nge ne le na lu yare. Dane bade biro dama me se mia, bama say tema, ma be mama ne, na jine ye le yare, na nge ne ye le yare. To, la tobana lule, tobana di na nge ne le ye lu yare, na jine le ye lu yare de. Ujimaru saudi de ma, na jine le tuire ka tuime, na nge ne le tuime. Rajang, tobana ye de bega, din de de tue. Adobana de vega, metin debu sobiro, adobana say bong, lausile lubioi, adobana say di, bonze didi lachile me. Adobana say bong, bonze. Adobana say bonze, yedre balubioi, agudo sega seneba ye, ahe sega seshiba. He say bong, bonze, baja. Madin de Wulu called the Lelu Bioin, and he said, Don't say my bowing it is, send a body, Macam ne say, a bishi do say, Macam jogo, she said, Dre, Madin deva. Daka, I say, the ship body, Baja, Madin de Wulu call it, Macai Mielu, Madin de, he said, Good Matame, Dazo in, say bong, say the, a jin apin, she said, Go, a jay apin, Diana said, She did take her. Madin de Adobana say ga doze sui. Jene say, Nase go, gozene, debadi, din de dobana say lule, de piamalu yab. Hobino, din de dobana say bong, blaushi le lubioin, Nasene go, gozene, di, eri nasene go, ye de balu bioin, eri din de say, Nase gorema, gama say tega. Adobana say, don't say, darling, Madin de la sui. Din de say, di, di, nasa gurema, pari bamne sui. Kama say, tega, din de say, di, nasene, leva palibi. Hobby no, being, ruba, aruba, so we don't bound hare, mehego say, nasa conaba palime. Kama ruba, aruba, loca, domaga, lumiao de, loco de la say, di, a jinshi. A jay lees a pali, hobala, daso ye, din de re say bong as and a gova ma ji, gama say take a legend, pity, necessarily bani lama baula, adobana say don't say no lie, legend say the necessarily, and in necessarily darling, din de re dredger, di say go balu nemedale, dobanalu, yo yo solo miau, pa dobanasa, pobi leale. Deca, mehego so re, ruba ze sangavane. Aruba say, Senna Baza, Zan say, de Mahola, Zan say, de Pide, Dredown, the Kari, Zan say, de Pide, Ruba, Aruba say, de Gile, Gama, Dobana say, Bonsam, you wait. That's when Gama, Dobana say, Bonsam, or Bianchi Lado, Gama, Dobana say, do dema, Bari, Palelo, G, Dobana, Dide, say, dema, Gound, or say, a bim, machine, or say, Gondo a judio, she said it, goodo say the palama baula. Being a goodo ye, tadu ni miare, we a job here de, we be say bame, being, you got me at the bob here de, pia ye hana ne da, the sign it, Korea say palama bao. That's on the mame, she ran, makayama. Din de re, dobana say hello, bioye, a din de re, dobana say tema, bedo a kama, a goodo the bomb ma bayao. Bedo a kama, Makai the warm about that. Piao Mian Bian Ji De Ni. Mian Ma Ma Ni Mo Sui Sa Lu Wei Dao Xiao Jie Dua Li. Adobana Sei Dong Sei U Biao Ba Su Agu Dua Sen Ni. Ai Ga Sei Xie Bao Adobana Sei Dong Sei. Ari Te Yu Li Ne. Di Te Yu Ge Li Ye Di Ne Ku Bao Ni Sa Li Wei Ma Ta Lai Bi Dao Apla Hin Bian Ma Lou Dao. Da Jiao Mian Ma Ta Ba Ma Tin De De Sei Ma De Yue Di Ma Tin De Wu He Sui Ma Gao Ne Agu Dua Bo Ba Yi Ma Tin De. Ma Kai Mian De Dua Bo Ba Yi. Madin de u, dasu yin, madin de re adobanaga lui yin, jana ba le, din de vi, he su yin, din de re dobanan se ma, be dobanan ve ji ji, gama dobanan ji ma la, ruba dobanan ji ma la, aruba dobanan ji ma la, ruba ne aruba bao lo me he go yi ta la u. Ho bi no, bi yin, gama, ruba, aruba ga lu miao de, lo go da la u, ji ma la, din de vi he lu bio yin, din de re se di, Madin de Ronga, Agudo the Bo, Ahi the Bo Palo, Madin de Usui, Din de Re, Dobana, say Tema, Bedoma, Agudo the Boma Bayao, Macaine the Boma Bayao,
အာဇွင်တိတယ်တဲ့စိတ်တောပနာမှန်တဲ့ရွေးဒီမခိုင်မာလားခိုင်မာလားခိုင်မြဲလိမ့်မယ်ဘလို့ခိုင်မလဲဆိုတော့အဲ့ဒီကဏ္ဍကိုပကိမ့်မှန်းကြရင်သင်လိမ့်မယ်ဟုတ်ပြီနော်အခုလောလောဆယ်တော့သာဆိုမတင်တယ်တဲ့အာတောပနာမှန်ရင်မကောင်းတာပါရမယ်အပြစ်ရှိတာပါရမယ်စာလို့ပြောရင်အာဟုတောတဘောပါရင်မတင်တယ်မခိုင်နဲ့အာဟိတဘောပါရင်မတင်တယ်ဘူးဆိုရင်ပြောင်းပြန်ပြန်ပြီးတော့အဲ့ဒီကနေဆွဲယူချလ
မခိုင်နာမပါရောက်ဒါဆိုရင်အာဟုသို့မပါရောက်ဆိုဘာပါမယ်ကုသို့ပါရင်ပါမယ်ကရိယာပါခြင်းပါမှာပေါ့ပြီးရင်ဘာပါအောင်မလဲနောက်တစ်ချက်ခိုင်နာပါရမလားမပါဒါကြောင့်သောဘနာဟေလို့ဆိုပြီးတော့သောဘနာကိုခြားကြည့်လိုက်တဲ့အခါသောဘနာထဲမှာပါတဲ့ကာမသောဘနာကိုလှမ်းကြည့်လိုက်ရင်ကာမသောဘနာမှာအာဟုသို့ပါလားကုသို့ပါလားအာဟုသို့မပါရဘူးဖြစ်တဲ့အတွက်အာဟုသို့ရဲ့စန့်ကျင်ပဲဖြစ်တဲ့ကုသို့လာပါတယ်အာဟုသို့ကမကောင်းဘူးအပြစ်ရှိတဲ့မကောင်းချိုးဖြစ်စေရင်အာဟုသို့ရဲ့စန့်ကျင်ဘက်ကကောင်းတဲ့အပြစ်ကင်းမဲ့ကောင်းချိုးကိုဖြစ်စေတဲ့ကုသို့ပါလားမပါဒါဆိုရင်ကောင်းချိုးကိုဖြစ်စေတဲ့ကုသို့ပါတဲ့အတွက်သူ့ကြောင့်ဖြစ်လာမဲ့အချိုးပါရလိမ့်မယ်ကုသို့ဆိုတာအကြောင်းဖြစ်တဲ့အတွက်အာဟုသို့ကလည်းအကြောင်းမဟုတ်လားအာဟုသို့ဆိုရင်မတင့်တယ်ဘူးကုသို့ဆိုရင်တင့်တယ်မယ်အာဟုသို့ကမကောင်းချိုးဖြစ်စေရင်ကုသို့ကဒါဆိုရင်တင့်တယ်တဲ့သောဘနာစိတ်မှာအကြောင်းဖြစ်တဲ့အာဟုသို့ရဲ့စမ်းကျင်ပဲဖြစ်တဲ့ကုသို့ပါရလိမ့်မယ်ဒါအပြင်ကုသို့သည်အကြောင်းဖြစ်တဲ့အတွက်သူ့ရဲ့အကျိုးသူနဲ့ထပ်တူညီမဲ့ဝိဘက်ပါရလိမ့်မယ်ပြီးရင်တင့်တယ်တဲ့စိတ်ဖြစ်တဲ့ဖရာယဟန္တာနဲ့သက်ဆိုင်တဲ့အကြောင်းရောအကျိုးယောဂလွတ်တဲ့ကရိယာပါရမယ်ဒါဆိုအမြဲမှန်ရမယ်တင်းတယ်တဲ့စိတ်ဟေးဆိုရင်ဘယ်တင်းတယ်တာပဲជីကြီးကာမသောဘနာကိုပဲជីကြီးရူပကိုပဲជីကြီးအရူပကိုပဲជីကြီးလောကုတ္တရာကိုပဲជីကြီးကုသိုလ်ရဲ့ဝိဘက်ရဲ့ကရိယာရဲ့ပဲပါမယ်ဒီထဲမှာအာကုသိုလ်မပါရဘူးအာဟိတ်မပါရဘူးဒါမှတ်ထားလိုက်ရင်ဒါဆိုရင်ဒီထဲမှာအာကုသိုလ်မပါသလိုဒီစိတ်တွေအကုန်လုံးဒီအာဟိတ်ဖြစ်မလားတာဟိတ်ဖြစ်မလားသားဟိတ်စိတ်ကြီးပဲလို့သိနေခဲ့ရတယ်။ဒါ ਉਹ အဲ့ဒီလိုလေးဓမ္မမိတ်ဆွေများတတိပြုတ်ထားခဲ့မယ်။တစ်ခေါက်လောက်အတွေးလေးရောက်ထားမယ်ဆိုရင်ဒီကနေဆက်တက်သွားမယ်။ပကိန်းပိုင်းလောက်ကျရင်ဟိတ်နဲ့ဆိုင်တာတွေပြောရင်လွယ်လွယ်လေး။သင်မှုပိသားဓမ္မမိတ်ဆွေများအတွက်ဆိုဟေတုသင်္ဟာတိဒီလို idea လေးနဲ့ယူထားရင်ပကိန်းပိုင်းဟေတုသင်္ဟာတိလွယ်သွားလားမလွယ်သွားဘူးလား။ဒါကြောင့်ဒီစိတ်တွေအကုန်လုံးဒီအဟိတ်စိတ်လုံးဝမဟုတ်ပါ။သားဟိတ်စိတ်တွေသာဖြစ်ပါတယ်။ဒီစိတ်တွေအကုန်လုံးဒီအာဟုသို့သဘောတွေမရှိပါကုသိုလ်သဘောရှိမယ်ကုသိုလ်ဆိုတဲ့အကြောင်းရှိရင်သူ့ရဲ့အကျိုးလည်းပါမယ်ကြောင်းကျိုးလွတ်တဲ့ကရိယာပါမယ်ဒါဆိုရင်အောက်ထစ်ဖြစ်တဲ့သောဘနာ59ထဲမှာပါနေတဲ့ကာမသောဘနာစိတ်တွေ24ကိုကြည့်တဲ့အခါမှာမဟာကုသိုလ်စိတ်8ပါမဟာဝိဘက်စိတ်8ပါမဟာကရိယာစိတ်8ပါပေါင်းလိုက်ရင်24ပါးဒီကာမစိတ်54ရဲ့အာသောဘနာ30ဖယ်လိုက်ကြံနေတဲ့လက်ကြံစိတ်24အဲ့ဒီ24ဒီသောဘနာဖြစ်တော်လဲအခြားရူပအရူပလောကုတ္တရာတွေနဲ့မယောရှက်စေခြင်းတာတကြောင်ပြီးရင်ကာမစိတ်ထဲမှာအာသောဘနာကျွင်းပြီးတော့ကြံနေတာဒီသောဘနာပါကာမတွေကသောဘနာပါလို့သိစေခြင်းတာတကြောင်ကြောင့်သောဘနာရဲ့အရှိမဘာကိုထည့်ဆိုရမလဲကာမသောဘနာစိတ်24ကာမသောဘနာစိတ်24ကိုရေတွက်ပါလို့ပြောရင်မဟာကုသိုလ်စိတ်က10ပါမဟာဝိဘက်စိတ်က10ပါမဟာကရိယာစာ10ပါကုသိုလ်ဆိုဒီမှာကောင်းသောစိတ်အပြစ်မရှိသောစိတ်ကောင်းသောအကျိုးတရားများကိုပေးစေသောစိတ်ဒီနေရာမှာကျွန်မပြောခဲ့ပြီကုသိုလ်ဆိုဒီမှာကုတလဆိုတဲ့ပါဠိကလာလားမလာဘူးလားကုတလဆိုသောပါဠိသည်ကုဆက်ဆုပ်အပ်ယွန်းရှာအပ်သောအာဟုသို့ကိလေသာတရားများကိုတလဖယ်ရှားတတ်သောတရားဒါဆိုရင်ကုတလကနေပြီးကုသိုလ်ဖြစ်လာတဲ့အတွက်ကုသိုလ်ဟေ့ဆိုရင်ဆဲဆုပ်အပ်ယွန်းရှားအပ်မကောင်းအပ်သောအာဟုသို့ကိလေသာတရားများကိုပယ်တတ်တဲ့တရားကိုကုတလဒါဆိုရင်ကုတလအာဟုတလလို့ပြောရင်ကုတလဤစံကျင်ပဲကြရင်ဘာဖြစ်သွားလဲအာဟုတလဒီ idea အမြဲဝင်နေရမယ်ဒါကြောင့်ဓမ္မမိတ်ဆွေများကုသိုလ်လို့ပြောတာ ਨੇ တပြိုင်နဲ့မကောင်းတဲ့သဘောလားကောင်းတဲ့သဘောလားမကောင်းတဲ့အကုသိုလ်တွေကို तू ကဘာလုပ်မှာတလဖယ်ရှားတဲ့အတွက် तू ဒီကောင်းနေ
အပြစ်ရှိတာလားအပြစ်မရှိတာလားအပြစ်မရှိတာအကြောင်းလားအကျိုးလားဘာအကြောင်းလဲပြောတော့ကောင်းကြောင်းတရားကောင်းတဲ့အတွက်ကြောင့် तू ကအကြောင်းဖြစ်တဲ့အတွက်ကြောင့်ဘာကိုဖြစ်စေမလဲအကျိုးကိုဖြစ်စေမယ်ဒါကြောင့်ကုသိုလ်သည်၈ပါးလို့ပြောရင်ဝိဘက်ကလည်း၈ပါးအဲ့ဒီဝိဘက်သည်ကုသိုလ်ရဲ့ဝိဘက်လားအကုသိုလ်ရဲ့ဝိဘက်လားကုသိုလ်ရဲ့ဝိဘက်မဟုတ်လို့သူဒီလေကုသလဝိဘက်ပဲဒါသိနေခဲ့ရမယ်ဟုတ်ပြီနော်ကုသိုလ်ရဲ့အကျိုးပြီးရင်အကြောင်းလည်းမဟုတ်အကျိုးတည်းလည်းအကြောင်းဖြစ်တဲ့ကုသိုလ်တည်းလည်းမပါရဘူးအကျိုးဖြစ်တဲ့ဝိဘက်ကိုလည်းမဖြစ်စေရဘူးဆိုတော့ကြောင်းကျိုးလွတ်တဲ့ကရိယာစိတ်အဲ့ဒီကရိယာစိတ်ဒီဘသူတန်တန်မှာဖြစ်မှာလဲဒါကြောင့်ကာမတောပနာစိတ်လို့ပြောရင်အဲ့ဒီတောပနာခဏမေ့ပြီးစဉ်းစားကြည့်ဒီမှာပါတဲ့စိတ်၃မျိုးရဲ့အဓိပ္ပာယ်ကြည့်ကောင်းသောစိတ်အပြစ်ကင်းသောစိတ်ကောင်းကျိုးကိုဖြစ်စေတဲ့ကုသိုလ်စိတ်က၈ပါးပါမယ်ကုသိုလ်ရဲ့အကျိုးဖြစ်တဲ့ဝိဘက်စိတ်က၈ပါးပါမယ်ပြီးရင်ဖယားယဟန္တာတွေမှာဖြစ်နိုင်တဲ့ကြောင်းကျိုးလွတ်တဲ့ကရိယာစိတ်က၈ပါးပါတဲ့အတွက်ကြောင့်ကုသိုလ်ဝိဘက်ကရိယာစိတ်၃မျိုးပါတဲ့ဒီစိတ်ဒီတင့်တယ်မလားမတင့်တယ်ဘူးလားနောက်တစ်ချက်သူ့မှာအကုသိုလ်လည်းမပါဘူးမခိုင်မြဲတဲ့အာရီသဘောလည်းမရှိတဲ့အတွက်ကြောင့်တင့်တယ်မလားမတင့်တယ်ဘူးလားအဲကြောင့်တင့်တယ်တဲ့သောပနာပုံစံနှမျိုးနဲ့ကျွန်မပြောသွားတယ်။ကောင်းတဲ့သဘောပါတယ်။ကောင်းကျိုးရဲ့ကောင်းချောင်းရဲ့အကျိုးပါမယ်။ပြီးရင်ကြောင်းကျိုးလွတ်တော်လဲဖရာယဟန္တာနဲ့ဆိုင်တဲ့ကရိယာပါတဲ့အတွက်ဒီစိတ်၃မျိုးစလုံးဒီမတင့်တယ်လားတင့်တယ်လား။တစိတ်ချင်းကိုလိုက်ကြည့်ရင်လည်းတင့်တယ်နေတယ်။နောက်တစ်ချက်ဒီစိတ်ပေါင်းလေးမှာဒီစိတ်တွေထဲမှာမကောင်းတဲ့အကုသိုလ်သဘောလုံးဝမရှိတာတစ်ချက်ဒီစိတ်၃မျိုးစလုံးဒီမခိုင်တဲ့သဘောလုံးဝမပါတာတစ်ချက်ကြောင့်လဲတင့်တယ်လားမတင့်တယ်အဲ့ဒီ idea ဝင်သွားလိုက်ပါတော့နောက်တစ်ချက်ဆက်မယ်ရူပမဲခုတ်စိတ်29ကိုကြည့်ရင်ကာမထဲမှာ24ပါသလိုမဲခုတ်စိတ်29ကိုကြည့်ရူပစိတ်15ပါးနဲ့အရူပစိတ်12ပါးမပါဘူးလားရူပစိတ်15ပါးလို့ပြောလို့ရှိရင်သူ့ရဲ့အရှိမရူပကုသိုလ်ရူပဝိဘက်ရူပကရိယာကဏ္ဍနေကြည့်ရင်ငါငါငါဖြစ်မယ်ဒီနေရာမှာရူပကုသိုလ်လို့ပြောတဲ့အတွက်ရူပဘုံမှာဖြစ်တဲ့များသောအားဖြင့်ဖြစ်တဲ့ရူပဝဆရကုသိုလ်ပေါ့ရူပဝဆရကိုတို့ကောက်ပြောတော့ရူပမဟုတ်ဘူးလားကာမဝဆရကိုတို့ကောက်ပြောတော့ကာမဒါကြောင့်ရူပဘုံမှာများသောအားဖြင့်ဖြစ်တဲ့ကောင်းမှုကိုရူပကုသိုလ်ရူပကုသိုလ်ရဲ့အကျိုးကိုရူပအကြောင်းကျိုးလွတ်တဲ့ရူပဘုံမှာဖြစ်တဲ့ဖရာယရူပဘုံရူပဇန်နေနဲ့သက်ဆိုင်တဲ့ဖရာယဟန္တာတွေမှာဖြစ်တဲ့ကရိယာဒါကြောင့်ဒီရူပစိတ်15ပါးကိုကြည့်တော့လေကုသိုလ်ဝိဘက်ကရိယာဖြစ်တဲ့အတွေ့အကြုံသူတို့ဒီတင့်တယ်မလားမတင့်တယ်ဘူးတင့်တယ်ပြန်တယ်ဒီစိတ်15ပါးကိုကြည့်ရင်လဲအကုသိုလ်သဘောလဲမပါဘူးမခိုင်တဲ့အာရီသဘောလဲမပါတဲ့အတွေ့အကြုံတင့်တယ်မလားမတင့်တယ်ဘူးသူနည်းသူစွာအရူပကုသိုလ်လေးဝိဘက်လေးကရိယာလေးလေဒီသဘောဖြစ်တယ်အဲ့ဒီတော့တင့်တယ်တဲ့သောဘနာစိတ်မှာလောကီနဲ့ဆိုင်ရာကာမရူပအရူပတွေကိုကြည့်ရင်၃မျိုးပါလိမ့်မယ်ဇက်၃မျိုးပါမယ်ဘာဇက်တွေပါမလဲသောဘနာစိတ်ဆိုရင်ကာမသောဘနာပဲဖြစ်ဖြစ်ရူပပဲဖြစ်ဖြစ်အရူပပဲဖြစ်ဖြစ်ဇာတိဘေဒဆိုင်ရာဇက်၄မျိုးတည်းက၃ပါးပါရမယ်။ဘာမပါရဘူးလဲ။အကုသိုလ်ကလွဲရင်ကျန်တဲ့ကုသိုလ်ဇက်ဝိဘက်ဇက်ကရိယာဇက်ရူပဆိုရင်ကုသိုလ်ငါဝိဘက်ငါကရိယာငါအရူပဆိုရင်ကုသိုလ်လေးဝိဘက်လေးကရိယာကာမလို့ပြောရင်ကုသိုလ်၈ဝိဘက်၈ကရိယာဒါဆိုရင်ကာမရူပအရူပပေါင်းလိုက်လို့ရှိရင်လောကီလောကီစိတ်ထဲမှာသောဘနာဘလောက်ရှိလဲလို့ပြောရင်ဟာဒီသောဘနာ56ကိုလောကီလောကုတ္တရာခွဲကြည့်လိုက်အောင်သောဘနာစိတ်56ထဲမှာလောကီပိုင်းဆိုင်ရာဘလောက်ပါမလဲ24ရ28ရဖြစ်တဲ့အတွက်ကြောင့်လောကီသည်51ဒီဘက်မှာလဲလောကီ51ဟုတ်လားမဟုတ်ဘူးလားဒါဆိုရင်သောဘနာစိတ်56အကျဉ်း56ကိုလောကီလောကုတ်ခွဲပြပါဆိုရင်လောကီဆိုင်ရာသောဘနာသည်51လောကုတ္တရာဆိုင်ရာသောဘနာအချင်းသည်8ပေါင်းလိုက်ရင်သောဘနာ50သောဘနာစိတ်ချင်း59သောဘနာစိတ်ချင်း61ကိုလဲလောကီလောကုတ်ခွဲပါဆိုရင်လောကီဆိုင်ရာသောဘနာက51လောကုတ္တရာသောဘနာက40ပေါင်းလိုက်ရင်သောဘနာစိတ်ချင်း
အဲ့ဒီ idea မျိုးလေးစဉ်းစားပေးရတယ်ဟုတ်ပြီနော်ဒါဒီတယုတ်ကနေပြီးတော့အတိတ်ဘယ်ကိုစဉ်းရင်စဉ်းစားရင်းနဲ့အတိတ်ဘယ်တွေပွင့်ထွက်လာတာပဲအဲ့ဒါညံပွင့်နေတဲ့မျိုးပဲနေမို့ဆိုရင်လေးနန်းဓာတ်ဖြင့်အမြဲတမ်းတယုတ်မှာပဲရက်ပြန်ရင်လဲအတိတ်ဘယ်နဲ့တယုတ်ကတွဲရတယ်တွဲမှညံပွင့်နေဟုတ်ပြီနော်အဲ့ဒီလိုလေးစဉ်းစားကြည့်ဩတင့်တယ်တဲ့စိတ်ပေါင်းနေ59ပဲရှိပါလားစိတ်တင့်တယ်တဲ့စိတ်ပေါင်း59အကျဉ်းသီး59အကျယ်သည့်61ထဲမှာလောကီဆိုင်ရာတင့်တယ်ဓာသည်58ရှိ၍လောကုတ္တရာဆိုင်ရာတင့်တယ်ဓာသည်အကျဉ်းရှိအကျယ်40ဒါဆိုရင်သောဘနာစိတ်တွေမှာအကျဉ်းအကျယ်ကွဲသွားပြန်လားမကွဲဘူးလားအသောဘနာစိတ်မှာအကျဉ်းအကျယ်ရှိလားသောဘနာကြတော့အကျဉ်းအကျယ်ရှိပြန်ရောသောဘနာစိတ်သည်ဘာကြောင့်အကျဉ်းအကျယ်ကွဲသလဲလို့ပြောရင်ထုံးစံအတိုင်းမဲ့လောကုတ္တရာစိတ်ပါသွားလို့ပဲစေခြင်း89စိတ်ကြေ121ပြားရတာလောကီစိတ်ကြောင့်လားလောကုတ်စိတ်ကြောင့်လားလောကုတ်စိတ်ကြောင့်ဟုတ်ပြီနော်ဒါဆိုရင်လောကုတ်တရာပါတဲ့စိတ်တိုင်းဒီအချင်းကျဲကွဲလားမကွဲဘူးလားအာဟုသူစိတ်မှာအာဟုသူဇာတိပေတာတော့စဉ်းစားခဲ့ပြီးပြီဒါအာဟုသူစိတ်12ပါးထဲမှာဓမ္မမိတ်ဆွေများလောကုတ်တရာရှိသလားမရှိတဲ့အတွက်ကြောင့်အာလောကုတ်တရာအာဟုသူစိတ်ဒီအစင်ထာဝရ12ပဲရှိတယ်အကျဉ်းလည်းမရှိဘူးအကျယ်လည်းကုသိုလ်စိတ်လို့ပြောရင်ကုသိုလ်စိတ်အကျဉ်း39အကျယ်ကုသိုလ်စိတ် sorry ကုသိုလ်စိတ်အကျဉ်း21အကျယ်39ကုသိုလ်စိတ်မှာအကျဉ်း21အကျယ်39လို့ပြားရတာလေဘုသူလက်ချက်လဲကြည့်လိုက်တော့လောကုတ္တရာကုသိုလ်အကျဉ်း၄လောကုတ္တရာကုသိုလ်အကျယ်20ရှိလို့ဆိုတာပွင့်လာတယ်ထိုနည်းတူဆိုတာဝိဘက်စိတ်လို့ပြောရင်အကျဉ်းက36အကျယ်က50ဝိပ္ပစိတ်မှာလာပြန်ပြီအကျဉ်းကျယ်ဝိပ္ပစိတ်အကျဉ်းကျယ်ဖြစ်ရတာဘယ်သူကြောင့်လဲလို့စဉ်းစားကြည့်လိုက်လောကုတ္တရာဝိပ္ပစိတ်ကအကျဉ်းလေလောကုတ္တရာဝိပ္ပစိတ်အကျယ်20ကွဲသွားလို့ပဲဆိုတာပေါ်လာတယ်ကရိယာစိတ်ကရိယာစိတ်ဒီအမြဲတမ်းဘာပဲအကျဉ်းမေးလဲ20ပဲအကျယ်မေးလဲ20ကရိယာစိတ်မှာအကျဉ်းကျယ်မကွဲတာဘာကြောင့်လဲလောကုတ္တရာစိတ်ကိုစဉ်းစားကြည့်ရင်လောကုတ္တရာစိတ်ဒီအကျဉ်းရှိအကျယ်40ရှိတဲ့နေရာမှာလောကုတ္တရာစိတ်အကျဉ်း10ကိုထပ်ခွဲကြည့်ကုသိုလ်က4ဝိဘက်က4အကျယ်20ကိုစဉ်းစားကြည့်ကုသိုလ်20ဝိဘက်နဲ့လောကုတ္တရာစိတ်မှာကိုကကုသိုလ်ဇက်နဲ့ဝိဘက်ဇက်ပဲရှိတယ်သူ့မှာအာဟုသူလည်းမပါဘူးကရိယာလည်းမပါတဲ့အတွက်ကြောင့်အာဟုသူဇက်နဲ့ကရိယာဇက်တွေမှာလောကုတ္တရာဆိုင်ရာမရှိတဲ့အတွက်အာဟုသူမှာအကျဉ်းကျယ်မရှိကရိယာမှာအကျဉ်းကျယ်မရှိလောကုတ္တရာမှာပါတဲ့ဇက်သည်ကုသိုလ်နဲ့ဝိဘက်သာရှိတဲ့အတွက်ကုသိုလ်စိတ်မှာအကျဉ်းကျယ်ရှိမယ်ဝိဘက်စိတ်မှာအကျဉ်းကျယ်ရှိမယ်အခုလေပုံစံတစ်မျိုးနဲ့စိတ်ရှင်း89စိတ်ကျယ်121ကိုအာသောဘနာသောဘနာခွဲချလိုက်တဲ့အခါအာသောဘနာ30အာသောဘနာ30ကိုကြည့်လိုက်တော့အာကုသိုလ်နဲ့အာဟိဒီထဲမှာလောကုတ္တရာဘာမှမပါတဲ့အတွက်အာသောဘနာသည်အကျဉ်းလည်းမရှိဘူးအကျယ်လည်းမရှိအမြဲထဝရ30ပဲအဲ့ဒီ30လုံးသည်မကောင်းတာနဲ့မခိုင်တာပဲဟုတ်လားမကောင်းဘူးမခိုင်ဘူးဆိုရင်မတင့်တယ်မသုံးလုံးမကောင်းမခိုင်မတင့်တယ်ဟုတ်တယ်လားဒါကြောင့်မကောင်းရယ်မခိုင်ရယ်မတင့်ဟုတ်လားမဟုတ်လားမကောင်းရယ်မခိုင်ရယ်မတင့်ဟုတ်တယ်လားမတင့်တယ်ဒါကြောင့်မကောင်းမခိုင်ရင်ဘယ်တော့မှမတင့်တယ်ဘူးစာမှန်ရင်ပြောင်းပြန်ပြောရင်ကောင်းရမယ်ခိုင်ရမယ်ဆိုရင်တင့်တယ်တယ်ဗောဒါဆန့်ကျင်ပဲအတိတ်ဘယ်ကနေပြီးတော့တယုတ်ကနေပြီးတော့အတိတ်ဘယ်ယူသွားတဲ့သဘောလေးပဲနားလဲပြီနော်နောက်တစ်ချက်တင့်တယ်တဲ့စိတ်ပေါင်းကိုကြည့်လိုက်တော့တင့်တယ်တဲ့စိတ်ဒီ59 61အဲ့ဒီတင့်တယ်တဲ့စိတ်တွေကိုကျမတို့ကဒါသည်ခုနဇာဘူမိဗေဒနဲ့ယူလိုက်တော့တင့်တယ်တဲ့စိတ်59ကိုဘူမိဗေဒနဲ့ယူရင်ကာမက24ရူပဝဆရာစိတ်က15အရူပဝဆရာစိတ်က12လောကုတ္တရာစိတ်သည်အကျဉ်းရှိအကျယ်40ဒါဆိုရင်တင့်တယ်တဲ့စိတ်ထဲမှာဘူမိဗေဒဘုံအားဖြင့်ပြောရင်ကာမဝဆရာက24ရူပဝဆရာက15အရူပဝဆရာက12လောကုတ်က8 40ဆိုတင့်တယ်တဲ့စိတ်ထဲမှာပါပြန်ပါပြီလောကုတ်လောကုတ်ပါတဲ့အတွေ့အကြုံသောဘနာတိအကျဉ်းလည်းရှိတယ်အကျယ်ဒါဆိုရင်အမြဲမှတ်ပါစိတ်အကျဉ်းစိတ်အကျယ်ကွဲပြားရခြင်းဒီဘယ်စိတ်ကြောင့်ကြီးပဲလောကုတ္တရာစိတ်ပါတိုင်းအကျဉ်းကျယ်ကွဲပါတယ်လို့ဒီ idea ယူသားပေးလိုက်
နောက်လေလားရှုပ်သွားလားအဲ့ဒီတော့တဲ့ပြန်ပြီးတော့နှိုင်းရှင်ကြရင်နဲ့နှိုင်းရှင်ကြတဲ့နေရာမှာလောကီနဲ့လောကုသာနှိုင်းရှင်လို့ရရလားအရေးချင်းချင်းတူလားလောကီဆိုတဲ့အတိပ္ပယ်ကိုပြောပြီနော်ဒါလည်းအတိပ္ပယ်နဲ့စဉ်းစားလောကီဆိုတဲ့ကလောကရဲမှာလေတာမဟုတ်ဘူးလားလောကုပါလို့ပြောတဲ့ကလောကရဲမှာလေမာလားလွတ်မာလား အဲ့တော့လာတော့လာကြီးပဲလဲနဲ့လွတ်ပဲဟုတ်လားလဲတာရဲ့လွတ်တာရဲ့ဆိုတော့သဘောချင်းကိုကတူမာလားမတူလားလဲပြီဆိုတဲ့ကတန်တရာခရီးရှေမှာပေါ့လွတ်ပြီဆိုတဲ့ကတန်တရာခရီးတို့မှာပေါ့အရေးချင်းချင်းရောတူလားလဲတဲ့ဆိုတဲ့ကလောကတန်တရာထဲမှာလဲပါပြီဆိုတဲ့ကဓမ္မမိတ်ဆွေများ သူ့ရဲ့တဘာဝသည်ရှေမာလာတို့မာလာရှေဦးမာလွတ်ပြီဆိုတဲ့ကရှေမာလာတို့မာလာတို့မာပေါ့ဒါဆိုရင်လောကထဲမှာလဲစေပါပြီဆိုတဲ့ကဓမ္မမိတ်ဆွေများယုတ်မာလာမြတ်မာလာယုတ်ပြီပေါ့လောကကလွတ်ပါတယ်ဆိုတဲ့ကမြတ်ပြန်ရောဒါကြောင့်လောကီနဲ့လောကုသာနှိုင်းရှင်လို့ကို မရပြန်ဘူးသဘောပေါက်ပြီနော်နောက်တစ်ချက်လောကရဲ့တန်တရာတွေလဲရပါတယ်ဆိုတဲ့ကလဲခြင်းလို့လားမလဲခြင်းလို့လားလဲခြင်းလို့ကိုလဲရလောကတွေကလွတ်သွားပါတယ်ဆိုတဲ့ကလဲခြင်းလို့လားလွတ်ခြင်းလို့လားလဲခြင်းပါတယ်ဆိုတဲ့ကခြင်းတဘာဝပါပါပြီဆိုတဲ့ဒါခြင်းကိုက်ခံယောဂဖြစ်ပြီပဲ ဟုတ်ပြီနော်ဒါကြောင့်ခြင်ကိုက်တဲ့အတွက်ကြောင့်လောကဖြစ်တယ်လို့လောကတဲ့လဲစေပါတယ်ဆိုတဲ့ကလောကတဲ့လဲစေခြင်းနဲ့လောဘတဘောပါလာပြီဟာလာစာလို့ပြောရင်လောဘဒီတဲ့ပြောရင်လောကတဲ့မှာလဲခြင်းပါတယ်ဆိုတဲ့ကလောကကမလွတ်ခြင်းဘူးဆိုတဲ့အတွက်ကြောင့်လောကမှာညှိကပ်ခြင်းနဲ့တဘာဝပါမပါညှိကပ်တဲ့အတွက်ကြောင့်လောဘလို့လဲသုံးမယ်တဏှာလို့လဲသုံးမယ်စိတ်အစဉ်ဒီလောဘတို့ တဏှာတို့စသည်ဖြင့်ဖြစ်လာပြီဆိုရင်အဲ့ဒါဒီစိတ်အစဉ်ဒီဓမ္မမိတ်ဆွေများဖြူစင်မာလာညစ်သေးပြီလားအေးချမ်းမာလာပူလောင်မာလာပူလောင်နေတဲ့အတွက်ကြောင့်လောကရဲ့လဲတယ်ဆိုတာကိလေသာဝှက်ရှိတာလို့ကိလေသာရှိနေလို့ကိလေသာခြေခံထားတယ်လောကုတ္တရာဆိုတဲ့ကကိလေသာကိုအခြေခံမာလာကိလေသာကိုဖြတ်ပစ်မှာဒါကြောင့်လောကုတ္တရာစိတ်ထဲမှာမဲ့စိတ်နဲ့ဖို့စိတ်ပဲပါလာမပါဘူး မဲ့ဆိုဒီမှာကိလေသာကိုပယ်တတ်ပြီးတော့ဖို့ဆိုဒီမှာကိလေသာကိုငြိမ့်စေတဲ့အတွက်ကြောင့်လောကီလောကုသာကွန်ပယ်နှိုင်းရှင်လို့လုံးဝမရှင်ပါဘူးနှိုင်းရှင်ခြင်းနှိုင်းရှင်လောကီခြင်းမဲ့ရှင်ရလားမရှင်အောင်လောကီနဲ့လောကုတ်ကိုဘယ်တော့မှမနှိုင်းရှင်ပါနဲ့ပုထုဇဉ်နဲ့အရိယာနှိုင်းရှင်လို့ရလားဂုံရည်ခြင်းတူလားနှိုင်းရှင်ခြင်းနှိုင်းရှင်အရိယာခြင်းသာနှိုင်းရှင်လို့ရမရပုထုဇဉ်ဇက်န
စိတ်တွေထဲမှာလောကုတ္တရာစိတ်ကိုခဏခြံ၍လောကီတောပနာကိုရေတွက်ကြည့်ရင်လောကီတောပနာတွေကိုရေတွက်ပါလို့ပြောရင်ကာမတောပနာက24ရူပတောပနာကရူပတောပနာဆိုတာတင်စား၍တာပြောတာရူပမှာအတောပနာမှာမရှိတဲ့အတွက်အမြဲတမ်းတောပနာလို့ understood သိနေရတယ်ဒါကြောင့်ကာမတောပနာကစကားအနေနဲ့ပဲနှိုင်းရှင်တာပြောတဲ့အတွက်ရူပတောပနာကအရူပတောပနာကကာမတောပနာမှာပါတဲ့ဇတ်ဇာတိဗေဒပြောကုသိုလ်ဝိဘက်တရိရူပတောပနာမှာပါတဲ့ဇတ်ပြောကုသိုလ်ဝိဘက်တရိအရူပတောပနာမှာပါတဲ့ဇတ်ပြောကုသိုလ်ဝိဘက်အရေအတွက်တယုတ်ပါကောင်းမယ်ကာမတောပနာမှာပါတဲ့ကုသိုလ်ဝိဘက်ကရိယာတို့သည်ရှေးရှေးရှေးရူပတောပနာမှာပါတဲ့ကုဝိကရိတို့သည်နာနာမအရူပတောပနာမှာပါတဲ့ကုဝိကရိတို့သည်ဒါဆိုရင်နှိုင်းရှင်ပင်ကာမမှာပါတဲ့ကုသိုလ်ဝိဘက်ကရိယာရဲ့ရူပမှာပါတဲ့ကုသိုလ်ဝိဘက်ကရိယာရဲ့အရူပမှာပါတဲ့ကုသိုလ်ဝိဘက်ကရိယာမှာတယုတ်အားဖြင့်ကနန်းအရေအတွက်အားဖြင့်ဘယ်ရများလဲဒါကြောင့်ကာမမှာပါတဲ့ကုဝိကရိတို့သည်ကနန်းအရေအတွက်တို့သည်လောကီချင်းကွန်ပဲနှိုင်းရှင်တဲ့အခါရူပတဲ့အရူပတဲ့များပြားသောအရေအတွက်ရှိမရှိရှိတဲ့အတွက်ကာမပါပါတဲ့ကုဝိကရိတို့ကိုတတိထားကြည့်စေခြင်းနဲ့အတွက်မဟာဆိုတဲ့စကလုံးနဲ့ဆရာများကထည့်ပေးသွားတယ်ကျေးဇူးတော်ရှင်မြတ်စွာဘုရားဟောရင်တော့ကာမဝစရကုသိုလ်ကာမဝစရတောပနဝိဘေ
ကာမဝဆရတောပနာကရိယာဆိုတာလေးတိယုံလေးပဲဟုတ်ပြီနော်ဘာကြောင့်လဲကာမဝိဘက်လို့ပြောရင်အကုသလဝိဘက်တွေပါပါအောင်ပါလေဒါကြောင့်ကျမတို့ကရှေးဆရာများကတတိထားစေခြင်းနဲ့အတွေ့မဟာကုသိုလ်မဟာဝိဘက်မဟာကရိယာမဟာဆိုတဲ့စကားလုံးဒီကြီးကျယ်ရင်လေမဟာညာပြားရင်လေမဟာဖြစ်တဲ့အတွေ့ကာမရဲမှာကာမတောပနာရဲပါတော့ကုဝိကရိတို့သည်ကြီးကျယ်လို့ရူပအရူပတို့ထက်ကြီးကျယ်မြင့်မြတ်၍မဟုတ်ပါသူတို့သည်အရေအတွဲညာ၍မဟာလို့ထည့်ခြင်းဖြစ်တယ်အဲ့ဒါတွေလေတီဃာကျော်ဗိဓမာဂုံတုဆောင်အတွက်ပြောပေးခဲ့တဲ့စကားတွေပဲเนาะဘာကြောင့်မဟာခေါ်တယ်လဲဆိုတာသိထားဖို့ဒီဒီသဘောပေါက်တယ်เนาะဒါကြောင့်မဟာဆိုတာတွေတွေ့တိုင်းတွေ့တိုင်းဥပမာဆိုပါဆိုမဟာသိပ္ပံမဟာဝိဇာရံရှိလားမရှိဘူးလားအဲ့ဒီမှာပါတဲ့မဟာကြတော့မြားပြားတာလားကြီးကျယ်တာလားကြီးကျယ်တာအဲ့ကမဟာပဏိတာလို့သုံးမယ်ဆိုပါစို့ဒီမှာပါတဲ့မဟာဒီမြားမှာလားကြီးမှာလားကြီးကျယ်တယ်ကြီးကျယ်မယ်မြားလဲမြားမှာဟုတ်လားမဟုတ်လားသူကကြီးကျယ်လဲမြားပြားမယ်အကုန်ပါသွားတယ်ဒီမှာပါတဲ့မဟာကကြီးကျယ်တာမျိုးမဟုတ်ညံ့ညံ့တာမျိုးမဟုတ်အရေအတွက်များ၍ဒါလို့သိရမယ်ဒီထိနိုင်နိုင်တယ်เนาะအဲ့တော့လောကီချင်းသာကွန်ပယ်နှိုင်းရှင်ပါလို့ပြောတဲ့အတွက်သောပနာထဲမှာပါတဲ့ကာမသောပနာရဲ့ရူပရဲ့အရူပကိုကြည့်ရင်းနဲ့ဘယ်ဟာဒီဟာလာညက်တယ်လို့ညက်တဲ့ပုံကကြည့်ရင်ကာမစိတ်ထဲမှာပါတဲ့ကုသိုလ်ဝိဘက်ကရိယာတို့ရဲ့သဘာဝဒီအရေအတွက်သာများပါတယ်တဲ့အစ်အနေနဲ့ပြောလို့ရှိရူပတဲ့အစ်နေလားမနေဘူးလားဒါကြောင့်ကာမတဲ့ဆိုင်ရင်ရူပသည်အစ်မြင့်သွားတယ်ညံ့ညံ့သွားတယ်ဘာကြောင့်လဲကာမစိတ်မှာပါတဲ့ကုသိုလ်တို့သည်ရိုးရိုးဒါနရိုးရိုးသီလရိုးရိုးတမထဇံမရောက်သေးတဲ့တမထနောက်တစ်ခုရိုးရိုးဝိပဿနာမမရသေးတဲ့ဝိပဿနာဒါကြောင့်ကာမမှာပါတဲ့ကုသိုလ်သည်ယိုယိုဒါနာယိုယိုသီလယိုယိုတမထယိုယိုဘာဝနာယိုယိုဝိပဿနာဒါပဲပါယိုယိုလေးပဲပြောရင်ဒါနာသီလဘာဝနာယိုယိုပဲရှိရူပမှာပါတဲ့ကုသိုလ်တွေကြတော့ဒါနာမဟုတ်ဒါနာလောက်ယုံများနဲ့ရူပကုသိုလ်မဖြစ်သီလစောက်တည်ယုံများနဲ့ရူပကုသိုလ်မဖြစ်တမထဘာဝနာပွားကများနဲ့လည်းရူပကုသိုလ်မဖြစ်ရူပကုသိုလ်ဆိုတာဇံရမှဖြစ်သွားတယ်ဒါကြောင့်ရူပတဲ့ကာမတဲ့ဆိုင်ရင်ရူပသည်ဒါနအရာမှလည်းမတည်သီလအရာမှလည်းမတည်ဘယ်မှာသွားတည်လဲဘာဝနာမှာသွားတည်တယ်ဘာဝနာမှာလည်းတမထဝိပဿနာနှစ်ချက်ရှိတဲ့နေရာမှာတမထဆိုတဲ့စိတ်တည်ငြိမ်ချောင်တည်ငြိမ်ချောင်ပွားများရင်ဇံဆိုတာရတယ်စိတ်ဆူးဆိုင်ခြင်းဇံဒါကြောင့်ရူပစိတ်တွေအကုန်လုံးကိုကြည့်ဇံစိတ်တွေဟုတ်လားမဟုတ်လားဒါကြောင့်သူကဏ္ဍကိုထပ်ပြောမယ်ဒါကြောင့်ကာမတဲ့ဆိုင်ရင်ရူပသည်ပို၍အရေအတွက်သာနဲတော်လေအရေအချင်းဘက်ကတော့တာလွန်မြင့်မြတ်တယ်ရူပမှာကဇံ၅မျိုးပဲပါတယ်ပဒုတစပင်စဒါသင်ပြီးသွားပြီဟုတ်ပြီနော်အရူပမှာပါတဲ့ဇံကပင်စမဇံဖြစ်တဲ့အတွက်ကြောင့်ရူပနဲ့အရူပမှာဘယ်ဟာတလဲရူပကလည်းဇံအရူပလည်းဇံပဲရူပကပထမဇံကနေပင်စမဇံထိ၅မျိုးပါ၍အရူပဆိုပစ္စမဇံတက်တက်ပဲဖြစ်တဲ့အတွက်ကြောင့်ရူပတဲ့ဆိုင်အရူပသည်ဒါဆိုရင်ကာမရူပအရူပဝယ်အမျက်ဆုံးသည်ဒုတိယမျက်တာသည်အညံ့ဆုံးသည်ကာမဒါသိနေခဲ့ရမယ်ဒါကြောင့်ရူပနဲ့အရူပသည်ဇံရင်းတူတယ်ကာမတဲ့တာလွန်တဲ့အတွက်ကြောင့်ဒီနှစ်ခုပေါင်း၍မဟေဂုလို့နာမည်ပေးခဲ့ရတယ်ဒါကြောင့်လောကီချင်းပဲနှိုင်းရှင်ပြနေခြင်းဖြစ်ပါတယ်ဒီဒီနားလည်သွားပြီနော်ဒါကြောင့်သောဘနာစိတ်59 61ကိုကြည့်ရင်ကာမသောဘနာ24ရူပနဲ့အရူပပေါင်းတဲ့မဟေဂုတ်က29ပေါင်းလိုက်လို့ရှိရင်လောကီဆိုင်ရာသောဘနာ51လောကုတ္တရာဆိုင်ရာသောဘနာသည်အကြီးရှိအကျယ်40ဒီနေ့သယုတ်ကနေအဓိပ္ပာယ်ကိုပုံစံတစ်မျိုးနဲ့လှည့်ကောင်းလေးလေးသင်ပေးလိုက်တာပါရအောင်ရလိုက်လားပို၍ခက်နေလားရှုပ်များသွားလားအလုံးလိုက်နိုင်ပါတယ်เนาะကဲဒါဆိုရင်ကျမတို့ကဒီကနေ့ကာမတောပနာ24ပါးကိုကျမအသေးစိတ်တော်မယ်ကာမတောပနာစိတ်24ပါးမှာပါဝင်နေသောစိတ်တို့သည်
ဇာတိဗေဒနဲ့ရှိနေတာလားဘူမိဗေဒနဲ့ရှိနေတာလားကာမသောဘန24တွင်ပါဝင်နေသောစိတ်တို့သည်ဘူမိဗေဒပုံရှိနေတာလားဇာတိဗေဒပုံရှိနေတာဘူမိဗေဒလို့ပြောရင်အဲ့ဒီ24ပါးလုံးသည်ဘူမိဗေဒထဲမှာဆိုရင်ဘယ်စိတ်แท้ပါတာကြီးပဲလဲနည်းနည်းလေးကြာတော့မိကောင်းမိပြီဘူမိဗေဒလို့ကြားလိုက်ရင်စိတ်မီလေးမျိုးဘူမိဗေဒဆိုတာဘုံအပြားအဖြစ်ဖြစ်တဲ့စိတ်တွေပြောတဲ့အတွက်ကြောင့်ဘူမိဗေဒဆိုစိတ်မီလေးမျိုးသည်ကာမဝစရာစိတ်ရူပဝစရာစိတ်အရူပဝစရာစိတ်ဒါဆိုရင်ကာမတောပနာစိတ်24ပါးကိုဘူမိဗေဒနဲ့ပြောကြည့်ရင်ဘယ်ထဲပဲပါလဲဈေးခွဲဈေးခွဲអော်နေတဲ့ငှက်ကိုဘာငှက်လဲလို့မေးစရာလိုလားအော်အော်အော်တူနေတဲ့ငှက်ကလေးကိုလည်းဘာငှက်လို့ပြောစရာလိုလားဘာငှက်လဲအော်အော်ဘောဓမ္မမိတ်ဆွေတောက်တဲ့တောက်တဲ့អော်နေတဲ့အကောင်ကိုလည်းဘာကောင်လဲရင်လို့မေးစရာလိုလားသူ့နာမည်သူဖော်ပြီးသားတောက်တဲ့ပါခုလေကာမတောပနာစိတ်ပါလို့ပြောတဲ့နောက်တော့ဘာဘုံမှာဖြစ်တာလဲလို့မေးစရာကိုဒါကြောင့်ကာမတောပနာစိတ်24ပါးလုံးဒီဘူမိဗေဒထဲမှာပြောရင်ကာမဝစရာရူပဝစရာအရူပဝစရာလောကုတ္တရာဝေကာမဝစရာကြီးပဲဆိုတာသိနေရမယ်ဟုတ်ပါလားဒါကြောင့်ကာမတောပနာစိတ်24ပါးကိုဘူမိဗေဒအဖြစ်ဝေဖန်ပါလို့ပြောရင်ကာမဝစရာစိတ်24ပဲပေါ့ရူပဝစရာစိတ်အရူပဝစရာစိတ်လောကုတ္တရာစိတ်ဘောင်းကာမဝစရာစိတ်24ပဲအဲ့ဒီ24ဒီကာမဝစရာစိတ်ပေါင်း54တဲကတော့တင့်တယ်လို့သာသောဘနာနာမည်ရှုပ်သွားလားကဲကာမသောဘနာ24ကိုဇာတိဗေဒနဲ့ယူလိုက်ရေအာကုသိုလ်စိတ်ကုသိုလ်စိတ်ဝိဘက်စိတ်ကရိယာစိတ်ဘောင်းကာမသောဘနာစိတ်ဒါကြောင့်ကာမသောဘနာစိတ်24၌ပါဝင်နေသောစိတ်တို့သည်ဘာဗေဒအနေနဲ့ရှိလဲဆိုရင်အမျိုးဇက်အနေနဲ့ရှိထားတဲ့အတွေ့ဇာတိဗေဒပုံစံလို့သိရမယ်။ရှုပ်သွားလား။ကာမသောဘနာဆိုတဲ့ခေါင်းစဉ်ကိုကြည်ချင်းအပြင်ဘူမိဗေဒမှာကာမဝစရာစိတ်သူ့မှာပါဝင်နေသောစိတ်၃မျိုးကိုကြည်ချင်းအပြင်ကုသိုလ်ဇက်ဝိပဿနာကရိယာဇက်လို့ပေါ်လွင်နေတဲ့အတွေ့အကြုံဟာဒီစိတ်၃မျိုးသည်ဘာဗေဒအတွင်ရှိနေလဲ။အဲ့ဒီလို apply ပြန်လုပ်ရမယ်ရှုပ်သွားလားဒါဆိုရင်ကာမတောပနာစိတ်24တွင်ပါဝင်နေသောမဟာကုသိုလ်စိတ်အဓိပ္ပာယ်နဲ့ပြောရင်မဟာဆိုတဲ့အတွက်ကြောင့်များပြားသောအရေးအတွက်ရှိတယ်များပြားတဲ့အရေးအတွက်လို့ပြောချင်တဲ့အတွက်ဟာဒီစကလုံးသည်နှိုင်းရှင်မှုပါမှာလားမပါဘူးလားများတယ်ဟေ့ဆိုရင်ဘဒုထက်များလဲလို့ပြောရမှာဖြစ်တဲ့အတွက်များပြားတဲ့ကုသိုလ်လို့ပြောတဲ့အတွက်ဘဒုထက်များလဲရူပအရူပကုသိုလ်တို့ထက်များပြားသောအရေးအတွက်ရှိသောကုသိုလ်စိတ်ဖြစ်တဲ့အတွက်မဟာကုသိုလ်စိတ်မဟာဝိဘက်ဆိုရင်လည်းများပြားသောအရေးအတွက်ရှိသောကုသိုလ်ဤအကျိုးစိတ်အကျိုးစိတ်လို့ဖွားဖွားပြောလို့မရဘူးသူရဲ့အကျိုးဘာကြောင့်လဲဝိဘက်ဆိုတာဝိဘက်ဆိုတဲ့စကားလုံးလေးပါထားရင်သင်ပြီးပြီဝိဆိုတာကမတူထူးခြားသောဟုတ်ပါလားပါကဆိုတာအကျိုးမတူထူးခြားသောတရားတို့ရဲ့အကျိုးဆိုတော့မတူထူးခြားတဲ့တရားသည်ကုသိုလ်အကုသိုလ်ဒီဟူသောတရားတို့သည်တူလားမတူလားကုသိုလ်ဆိုသည်မှကောင်းသောသဘောအပြည့်ကင်းသောသဘောကောင်းချိုးကိုဖြစ်စေတဲ့သဘောအကုသိုလ်မကောင်းတဲ့သဘောအပြည့်ရှိတဲ့သဘောမကောင်းချိုးကိုဖြစ်စေတဲ့အတွေ့ကုသိုလ်အကုသိုလ်တို့သည်တူလားဒါကြောင့်ဝိလို့မြင်မတူထူးခြားသောကုသိုလ်အကုသိုလ်တရားတို့ဤဝိရဲ့အဓိပ္ပာယ်ပါကဆိုတော့အကျိုးဒါကြောင့်ဝိပါကလို့ဖွားဖွားလေးတန်မှန်ပြောလိုက်တာ ਨੇ မတူထူးခြားသောကုသိုလ်အကုသိုလ်တို့ဤအကျိုးစိတ်ကိုဘာလို့တော့လဲဝိဘက်စိတ်ဒါဆိုရင်အခုမဟာကုသိုလ်မဟာဝိဘက်မဟာကရိယာလို့ကာမတောပနာရေ၌ပါရှိအပ်သောမဟာဝိဘက်သည်ဘုသူ့ရဲ့အကျိုးလို့ပဲပြောရမှာလေကုသိုလ်ရဲ့အကျိုးဖြစ်တဲ့အတွက်ကြောင့်သူ့ရဲ့အဓိပ္ပာယ်ကိုရေးတဲ့အခါမှာညာပြသောအရေးအတွက်ရှိသောဝိဘက်စိတ်ကိုမဟာဝိဘက်စိတ်လို့သွားယူရင်အမှတ်မရတော့ယော့သွားတော့
好比喏，明边嘞，一转西嘞，啊，就是一种慢慢也，不读也，啊，就是嘞。大家，明边都一转西到的，嘛哈，为别个念哪呢？阿古德拉为别拉，古德拉为别拉，那可是龙巴拉拉都记音，为别路表音，地站里边表音，那可是龙巴拉嘛包了。古都阿古都容易啊，就多多地嘛巴嘞，嘛哈为别的，阿古都也啊就好路了。大家讲，都怎么说啊？台北热嘞，看嘛皮鞋，台北热嘞，说过不了哪里来不？那那都新疆最早嘞，看嘛皮鞋，马哈威北收的吗？马哈古都也一九说对呀，那么对呀。大家讲不录音么嘞？明天到热转西到古都一一九西路都写嘛，为的在哪里？古都罗太阳那么太阳。怎么报名呢？明天到热转西到。古都一啊，就是么路都来白路来考啊嘞，马哈威白路考啊嘞。如巴阿如巴里呢，耐心嘞，威白姐耐心嘞，娘嘞。这卡的威白的不都也啊就，马哈古都也啊就，马哈古都说了，娘都古都没了，大家娘家都马哈古都一啊就是么嘞。马哈威贝西，先要先啦，咱们有多少个对白？我念啦，威贝金刚贝南西那表演，马哈威贝西巴的，如巴威贝阿，阿如巴威贝雷特嘞，啊，一转念罗嘞，马哈威贝罗我们考啦。那如果马哈威贝说的嘛，不对耶，啊，就嘞，马哈古多耶就，马哈古多说的嘛。明天到也转西到古都，大家讲马哈古都也出没了嘞，马哈为大家讲明天到也转西到马哈古都伊，啊就是没嘞，修多啦，来奶啦，我天山的妈没睡了，天山的妈没睡哩呗，大伯妹，地天南啊，悠悠天南冇不孬，好啦，八天南嘞，啊出了位的在那丢嘞，这叫。这妈没睡苗，身上泥泞呢，多可哇啦！提不过来，高楼的一七八大，顶屋上哪一所的宅门？顶下子路里边，说比如吃泥没接，这边金砖路有面的，哎呀没地，那穿泥多嘞，好点哦。这妈说，顶下子路里顶那看嘛，哪穿泥路顶下来的，一七八大顶屋上哪？千年没见，这边金砖老有面子，哎呀没地，哪吹你都说哪吹呢你呀嘛，把那吹呀嘞，单那吹哪了，阿个里那吹哪，阿那吹呢你呀嘛嘞，哎呀没地昂吹呀嘞，叫阿土土伊啦，阿地地里啦，阿地地嘛嘛东东啊，圈圈啊，圈圈里那吹嘛，哪落跑来边没，哎呀里了没听啊。穿呀嘞嘞，哎呀没得，哪穿就是对眼子都流，对那看嘛，好啦，穿的没接，这边金砖路有面子，里边表多了，大家对眼子流的，你对那个对眼子流的几个呗，对你啦啦，对比他都的哟，对不比他都的多多嘞，啊包要多嘞，爸妈对比咯，没米得嘞，都的这个没意愿啦，对啥都的嘞，这天嘛八多位，他妹妹二里路的高龙哦。这么说 ，someone approach 呢，没多他的这种，这么路拉里的呀呢 ，lesson 跟比多考完嘛，哎，多多嘞，这么没睡眠个，弟弟那里有爹爹看嘛，奶奶里谁在收拉的，哪么嘞，来牛里这些唱来吧，好比喏，别那样里嘞是这么变心没喏，多多多考多的这叫弟弟呢，在偏偏这年我切多嘛。这马路啊，地震那个土皮的马路，医院的这张，等就过完，等不比他土里来扒的。那我看，谁先马里来扒的？谁先马面呢？等不比他土面，啊，不然变了完了。白白过来说，等比他呢，看他呢，再把比精神为不得那多嘛？啊，比的马的不利呀，不地不地为不得那。比的马不利呀，过等土的不地不为不得那，生你这家地多嘞，经历了地嘞这张，经常马了没见着了。为不得那进入心，下拉们啊，就接受不的为他；为不得那进，下面就接受的人的也么好，没破那盘。他讲为不得那不的不过进，那下拉们啊，就接受不的为他，我表白说没
ဖို့နိဗ္ဗာန်ဒါကြောင့်မဲ့ဖို့နိဗ္ဗာန်လိုခြင်းဘာကျင့်ရမလဲဝိပဿနာကျင့်တတ်အောင်ဘာသင်ရမလဲအဘိဓမ္မာအဘိဓမ္မာဆိုတာဘုသူ့အကြောင်းသင်ပါလေကိုယ့်အကြောင်းကိုယ့်ရဲ့တန်တန်မှာရှိတဲ့ဘာတွေအကြောင်းသင်ပါလေရုပ်တွေရဲ့အကြောင်းနာမ်တွေရဲ့အကြောင်းစိတ်တွေရဲ့အကြောင်းစေတသိက်တွေရဲ့အကြောင်းရုပ်တွေရဲ့အကြောင်းသိအောင်သင်ပါလားမသိဘူးလားသင်လို့သိသွားပြီးရင်လက်တွေ့ရှုပွားတဲ့အခါမှာစိတ်ရဲ့သဘာဝလေးကိုသိမှဖြစ်လာရင်ဒါစိတ်ပါလားလို့သိမလားမသိဘူးလားဒီသဘောဒီစေတသိက်ပါလားလို့ရောသိတတ်မလားမသိတတ်ဘူးလားဟာဒီသဘောကြီးကရုပ်ကြီးပါလို့ရောသိမလားမသိဘူးလားသိလာမှဟာဒီစိတ်စေတသိက်ရုပ်တွေကိုသိတတ်လာမှစိုက်ကြည့်ခွင့်လေ့လာခွင့်ဉာဏ်နဲ့ပါမျက်စိနဲ့စိုက်ကြည့်လို့မရဘူးနော်ညံလေးနဲ့စိုက်ကြည့်လာတော့မှသူတို့ရဲ့ပင်ကိုလက္ခဏာအမှန်အသားလေးတွေပေါ်လာလိမ့်မယ်။ဘယ်တရားမဆိုသူတို့ရဲ့ပင်ကိုလက္ခဏာတွေဖြစ်ပြီးရင်ပြတ်တက်တယ်။မမြဲဘူး။ဖြစ်ပြမှုတွေနဲ့အစင်ထာဝရဒလက်ဆက်သွားနေတယ်။ပြတ်သွားပြီးရင်ပြန်ဖြစ်တယ်။ဖြစ်သမျှအလုံးကပြည့်နေမှာကြီးပဲ။ဒါကြောင့်ဖြစ်သမျှအလုံးပြည့်တယ်ဖြစ်ချင်းပြည့်ချင်းနေနဲ့အစင်ထာဝရဒလက်ဆက်ကိုသွားနေတယ်။အကြောင်းမကုန်သေးတဲ့၍ပြန်ဖြစ်မယ်။ဖြစ်သမျှအကုန်ကလည်းပြတ်မှာကြီးပဲဆိုကြောင့်ဖြစ်ပြမှုနဲ့အမြဲထာဝရနှိမ့်ဆက်တဲ့အတွက်ကြောင့်ဆင်းရဲတယ်ဆိုတာသိလားဟာဒီဆင်းရဲချက်ကိုပါဠိလိုပြောတော့ဒုက္ခအဲ့ဒီမမြဲတဲ့သဘာဝကိုပါဠိလိုပြောတော့အနိစ္စဆင်းရဲတဲ့သဘာဝကိုပါဠိလိုပြောတော့ဒုက္ခသို့တော်ဒီဒုက္ခသည်ဝေဒနာထဲမှာပါတဲ့အာယုံကိုခံစားတဲ့ဝေဒနာပါပါတဲ့ဒုက္ခမျိုးမဟုတ်ဘူးဟောကဆင်းရဲတဲ့ခံစားချက်အခုဒုက္ခကဖြစ်ပြီးပြက်ပြည့်သမျှကလည်းအကြောင်းမကုန်ရင်ပြန်ဖြစ်ဖြစ်သမျှအကုန်လုံးကလည်းပြည့်ဖြစ်ပြည့်မှုနဲ့ဒလဇတ်နှိမ့်ဆက်တဲ့အတွေ့ဒုက္ခဖြစ်လာတာလည်းအကောင်းကြီးပဲဖြစ်မှာမဟုတ်မကောင်းတာတွေရောဖြစ်လာမဖြစ်ဘူးလားကောင်းတာတွေလည်းဖြစ်မယ်ကောင်းတာတွေဖြစ်ပြီးလေကောင်းတာတွေကိုမပြတ်ချင်ဘူးမကောင်းတာတွေဖြစ်လာရင်မြန်မြန်ပြတ်ချင်တယ်ဟုတ်လားမဟုတ်လားမကောင်းတာတွေဖြစ်လာလို့မြန်မြန်ပြတ်ချင်လဲပြတ်ချင်တိုင်းလဲပြတ်လို့တခါကောင်းတာလေးတွေဖြစ်ပြန်တော့လဲမပြစ်ပါနဲ့လို့လဲမရတားလို့လဲမရကိုယ်လိုဘာတခုမှမလိုက်ဒါဆိုရင်မကောင်းတာကြီးမဖြစ်ပါနဲ့တော့လားလို့လဲတားလို့ကောင်းတာကြီးပဲဖြစ်ပေါ်လို့လဲပြောလို့ဒါကြောင့်ကိုယ်လိုလဲမလိုက်ပါလားလို့ရုပ်ကိုကြည့်မလားစိတ်ကိုကြည့်မလားစေတသိက်ကိုကြည့်မလားဒီသဘောတွေလာတွေ့တော့အာလုံးတွေသူ့ပရမတ်တွေသူ့လို့သူလုံနေပါလားအနတ္တပဲငါလိုဘာမှမလိုက်ဆိုသိလားမလားမသိလားအဲ့ဒီလိုသိလာရင်အဲ့ဒီသင်လို့သိလာတာလေးကနေဒီဘက်ကိုလာရင်ကြည့်တဲ့အခါမြင်လာအဲ့ဒါဝိပဿနာပဲမြင်နေကြတဲ့ထူးထွေကမြင်မှုဒီဝိပဿနာဝိအထူးပတ္တနာရှုမြင်တာဖြစ်လာပြီမြင်နေကြအမြင်ကရုပ်နံနေပဲဆရာမပဲဒေါခင်လာတယ်မဲမိမပဲဒါလို့မြင်မှာပဲတကယ်မြင်နေကြအမြင်ဒီဒီအမြင်ပဲသင်လာတဲ့အခါမှာဒေါခင်လာတယ်ဆိုတာနာမည်တက်တက်ပဲဆရာမဆိုတာလဲနာမည်တက်တက်ပဲမိမ့်မဆိုတာလဲနာမည်တက်တက်ပဲတကယ်ရှိတာစိတ်စေတသိက်ယုတ်ယုတ်နဲ့နံပဲဓမ္မမိတ်ဆွေများလို့ပြောလဲပြည့်ညက်ကြီးပဲနာမည်တက်တက်ပဲတကယ်ရှိတာစိတ်စေတသိက်ယုတ်ဓမ္မမိတ်ဆွေများမှာရှိတာလဲစိတ်စေတသိက်ယုတ်ဓမ္မမှာရှိတာလဲယောက်ျားတယောက်မှာရှိတာလဲမိမ့်မတယောက်မှာရှိတာလဲလူတယောက်မှာရှိတာလဲတက်ရှိရေးဆိုပြမတ်သုံးခုပဲရှိပါလားလို့သဘောပေါက်လာမြင်နေကြတဲ့ထူလာပြီဒါပေမဲ့အဲ့ဒါဝိပဿနာမထူဟော်သေးဘူးဝိပဿနာရဲ့အခြေခံလေးဖြစ်လာလားဖြစ်လာစိတ်စေတသိက်ယုတ်ကိုတစ်ခါထက်ခွဲရင်စိတ်နဲ့စေတသိက်ဆိုတာအာယုံကိုရအောင်ယူပြီးတိတတ်တဲ့သဘာဝရဲ့ပါကြောင့်နံယုတ်ဆိုတာအာယုံကိုမယူတတ်မတိတတ်တဲ့အတွက်ယုတ်ဩယုတ်နဲ့နံပဲဆိုတာထက်တိလာအဲ့ဒီစိတ်စေတသိက်ယုတ်တွေကိုညံနဲ့ထိုက်ဆက်ကြည့်တော့ဖြစ်ပြီးပြက်လာမယ်စသည်ဖြင့်အဲ့ဒီလိုလဲသွားတော့သူ့ရဲ့မြင်နေကြတဲ့ထူးတွေကမြင်လာတဲ့ညံလေးတွေအတိညံအတိညံညံမှာညံဆိုတာအမှန်အမှန်ကိုခွဲခြားနိုင်ပြီးတော့တိလားမတိဘူးလားဒါကြောင့်အတိညံညံအတိဒီတဖြည်းဖြည်းချင်းရင့်တဲ့ရင့်လာမယ်မြင့်တဲ့မြင့်လာရင်အဲ့ဒီဝိပဿနာညံလန်းချောင်းကြီးပေါ့ရောက်၍နောင်တဲ့ချိန်မှာမဲ့ဆိုတဲ့ညံကိုယ်ဆိုတဲ့ဉာဏ်တွေကိုရောက်သွားမလားမရောက်သွားဒါကြောင့်ဓမ္မမိတ်ဆွေများအဘိဓမ္မာတရားဆိုတာဒီဝိပဿနာကျင့်ဖို့သင်နေတာနောက်တနည်းမဲ့ဖို့နိဗ္ဗာန်ကိုရကျင်လို့သင်နေတယ်လို့သဘောပေါက်အောင်မယ်ဒါကြောင့်စာမဟုတ်ဘူးခန္ဓာဒီတရားဒီခန္ဓာတရားဘယ်သူအကြောင်းသိအောင်သင်ပါလဲကိုယ့်အကြောင်းကိုနက်နက်နော်နော်သိတဲ့နောက်တော့သူများအကြောင်းရောသမုဒ္ဒရာ၄စင်းမှာရှိတဲ့ရေတနည်းအားတို့ကြည့်ငန်းရင်
အကောင်လုံးငန်နဲ့ဟင်းရုံမှု၄စင်းလုံးကောင်းအောင်တောက်ဆိုတောက်လေဝန်းလျှောပြီးတည်မှာပေါ့ကောင်းအောင်တော့မတောက်ရပါဘူးเนาะဓမ္မမိတ်ဆွေများအဲ့ဒါဒီညံဓမ္မနဲ့ကံဓမ္မနဲ့ကွာလားမကွာဘူးကံဓမ္မကပြုတ်ယူတယ်ညံဓမ္မကပြုတ်မယူကံပေါ်မှာညံလေးကွန့်လိုက်ရုံနဲ့အရှိကြီးသွားလားမသွားဘူးလားကံသမားကကာယကံသမားကလည်းပင်ပင်ပန်းပန်းညံမပါတဲ့ကာယကံသမားကိုကာယသမားလို့သုံးလားမသုံးလားဟုတ်လားညာနာသမားနဲ့ကာယသမားဘေယာကတက်တာလေညာနာဝစီကံဝစီနဲ့ပဲပြောပြီးကံလုံနေတဲ့သူနဲ့ညံလေးနဲ့ကွန့်ပြီးလုံးတဲ့သူကတခွန်းဆိုတခွန်းဟာလားအဖိုးတန်လားမတန်လားညံနဲ့ပြောတဲ့စကားနဲ့ကံတက်တက်နဲ့ပြောနေတဲ့စကားဒီကံတက်တက်နဲ့ပြောတာကုသိုလ်တော်ကုသိုလ်နဲ့မှလည်းကံတက်တက်ပြောတာရှိတယ်နော်ကုသိုလ်တိုင်းဒီညံမပါတဲ့ကုသိုလ်ရောမရှိဘူးလားဒါကြောင့်ကံတက်တက်နဲ့သွားတာတွေအကုန်လုံးဒီရှေဖို့တွေပဲညံနဲ့သွားတာတွေဒီတန်ဖို့လည်းရှိတယ်တဖြည်းဖြည်းချင်းလည်းအစိမ့်မြင့်နဲ့အကျိုးချင်းလည်းမနှိုင်းတောင်กว่าတယ်အဲ့ဒါလေးတွေသိသွားဖို့ပဲဒါကြောင့်ဓမ္မမိတ်ဆွေများကျမတို့အဘိဓမ္မာသင်တယ်ဆိုတာကိုယ့်ရဲ့ခန္ဓာတွေအကြောင်းယုံနယ်တွေအကြောင်းသိအောင်ဘာနဲ့သိအောင်ဆိုညံနဲ့သိအောင်သွားတာအဲ့ဒီတရားတွေအကုန်လုံးဒီဘာအရာနဲ့ဟောထားတာညံအရာနဲ့ဘသူရဲ့ညံအရာနဲ့ဟောထားတာကျေးဇူးတော်ရှင်မြတ်စွာဘုရားရဲ့ကိရိယာမှန်ကမကြံရအောင်လုံးဝစုံနေကုံမြင်နဲ့တပ်ပင်ညွတ်ညံဆွမ်းနဲ့ဟောထားတဲ့တရားဒါကြောင့်ဒီတရားတွေဒီဖရာတစုတစုပွင့်မှာနာခွင့်ရတယ်ကြောင့်အဘိဓမ္မာဒေသနာဆိုဖရာမပွင့်ခင်မရှိဖရာပွင့်မှာနာရတယ်ဝိပဿနာအကျင့်ဆိုတာလေဖះမပွင့်ခင်မှာမရှိဖះပွင့်မှာရှိတယ်မဘုံနိဗ္ဗာန်ဆိုတာလေဖះပွင့်မှာသာရနိုင်တဲ့အကျိုးအိုနာတွေကလွတ်တာအဲ့ဒီလိုလေမြင်လိုက်အဘိဓမ္မာရဲ့တန်ဖိုးတွေဘလောက်ကြီးသလဲဟုတ်ပြီနော်ဒါကြောင့်ကိုယ့်အကြောင်းကိုကိုဂဂနာနာသိသွားပြီးတဲ့ပုဂ္ဂိုလ်ကဂဂနာနာဆိုတဲ့စကားလုံးလေးပါသွားတယ်ဂငယ်ရဲ့အတန်တွဲကလည်းဂပဲဂကြီးရဲ့အတန်တွဲကလည်းဂပဲနာငယ်ရဲ့အတန်တွဲကလည်းနာပဲနာကြီးရဲ့အတန်တွဲကလည်းနာပဲသို့တော့ဂဂလို့ပြောပေမဲ့ဂငယ်ကလားဂကြီးကလားခွဲဖို့တော့လိုမလိုနာနာလို့ပြောပေမဲ့နာငယ်နာလားနာကြီးနာလားခွဲဖို့လိုမလိုစနစ်တကျတင်ထားတဲ့သူကြရင်ဂဂလို့ပြောတာတောင်မှအတန်ဒူလားအတန်ရှေလားနာနာလို့ပြောရင်လည်းအတန်ဒူလားအတန်ရှေလားဒါကနာငယ်တန်ဒါကနာကြီးတန်လို့ကွဲသွားတယ်မသိတဲ့သူကဂဆိုဂလိုက်တာပဲဟုတ်ပြီလားနာဆိုရင်လဲနာလိုက်တာပဲအခုဓမ္မမိတ်ဆိုစနေကြတင်တဲ့အခါမှာဂဂနာနာစနေတကြတိသွားလားမတိသွားဘူးလားဒါကြောင့်ပြအောင်ဘာလုပ်ရမလဲသင်ရမှာတင်နေတာတိဖို့ပဲဟုတ်ပြီနော်တိပြီးရင်ဘာလုပ်ရမလဲတာဝန်ရှိကျင့်ရမယ်တာဝန်ဒါကြောင့်စနေတကြတင်လို့တိသွားရင်ကျင့်ပေးပါကျင့်လာရင်လိုချင်မျော်မှန်းနဲ့တန်တရားရှေမဲ့အကျိုးလားတန်တရားတူမဲ့အကျိုးလားတူမဲ့အကျိုးမဲ့ဖို့နိဗ္ဗာန်အကျိုးရမှာဒါကြောင့်ဓမ္မမိတ်ဆွေများရေအခုမဟာကုသိုလ်စိတ်၈ပါးလို့ကျမတို့ပြောလိုက်တဲ့အခါမှာမဟာကုသိုလ်စိတ်၈ပါးအလုံးလေးအဖြူလုံးလေးက၄လုံးအမဲလုံးလေးက၄လုံးပထမတတွဲဘောမှာညာတအောက်မှာအတနောက်တတွဲမှာကညာဝေးအောက်မှာအတအမဲလုံးလေး၄လုံးမှာလည်းညာတညာဝေးအတရင်ဒီလိုလေးမြင်ကိုတာဝန်ကြည်ပြီလို့မထင်အောင်မဟာကုသိုလ်လို့စဆိုလိုက်တာ ਨੇ မြားပြာသောအရေးအတွက်ရှိသောကုသိုလ်စိတ်ဒါအရင်ဆုံးလာတာနောက်တစ်ခုဘာတွေဘုသူတဲ့များလာလဲလို့ပြောတော့လောကီထဲမှာရူပအရူပကုသိုလ်တို့ထဲမြားပြာသောအရေးအတွက်ရှိသောကုသိုလ်စိတ်ပါလို့စာလုံးလေးစလာတဲ့အဓိပ္ပာယ်ကစိုက်သွားမယ်တင်းစရိုးရိုးတင်မဟာကုသိုလ် ਨੇအခုတင်ပြီးသွားလို့ဆိုလိုက်ရတဲ့မဟာကုသိုလ်အဓိပ္ပာယ်ချင်းမတူအောင်သဘောပေါက်လားစာဖတ်တတ်တဲ့အခါဖတ်လိုက်တဲ့မဟာကုသိုလ်စိတ်ကလည်း၈ပါးစာဖတ်တတ်တယ်လို့ဖတ်ထားတဲ့မဟာကုသိုလ်စိတ်၈ပါးရဲ့တင်ထားလို့သိထားတဲ့သူဖတ်တဲ့မဟာကုသိုလ်စိတ်၈ပါးအဓိပ္ပာယ်တက်ရောက်မှုချင်းတူလားမတူလားမတူနိုင်တော့ဘူးဓမ္မမိတ်ဆွေတို့ကမဟာကုသိုလ်ဆိုရင်မဟာကုသိုလ်နေရာမှာရရမှာမဟုတ်တော့ဘူးရူပအရူပကုသိုလ်တို့ထဲညာပြသောအရေးအတွက်ရှိသောကုသိုလ်စိတ်လို့အဲ့ဒီလိုအဓိပ္ပာယ်ရပါမဟာဝိဘက်စိတ်လို့ဖတ်လိုက်ရင်လေမဟာဝိဘက်ဆိုတဲ့စကားကြီးလေးလုံးမှာပဲရပ်မှာမဟုတ်မဟာဝိဘက်လို့ဖတ်လိုက်တာ ਨੇ ရူပဝိဘက်အရူပဝိဘက်တို့ထဲညာပြသောအရေးအတွက်ရှိသောဝိဘက်စိတ်နောက်တစ်စစ်သွားညာပြသောအရေးအတွက်ရှိသောမဟာကုသိုလ်ဤအကျိုးစေအဲ့ဒီလိုလေးဝင်သွားရမယ်
နားလည်ပြီနော်မဟာကရိယာစိတ်လို့ပြောရင်ရောရူပကရိယာအရူပကရိယာတို့ထက်ညာပြသောအရေအတွက်ရှိသောကရိယာစိတ်ဒါအဓိပ္ပာယ်နောက်နောက်တစ်စစ်ထပ်ပြောကရိယာစိတ်ပါဆိုတဲ့ကမဟာကုသိုလ်ဆိုတဲ့အကြောင်းလေးလည်းမပါဘူးမဟာဝိဘက်ဆိုသောအကျိုးလေးလည်းမပါဘူးကြောင်းကျိုးနှစ်ပါးကလွတ်သောစိတ်နောက်တစ်စစ်ထပ်သောကာမဘုံမှာရှိကြတဲ့ညာသောအဖြစ်ဖြစ်တတ်တဲ့ဖရာယဟန္တာတို့ရဲ့စိတ်ဟုတ်တယ်လားဒါကြောင့်ကာမဘုံမှာဖြစ်တဲ့ညာသောအဖြစ်ညာသောအဖြစ်စကလုံးလေးခန့်ညာသောအဖြစ်ကာမဘုံ၌ရှိသောယဟန္တာတွေမှာဖြစ်သောစိတ်ဒါပေမဲ့ကာမဘုံဆိုတဲ့လူဘုံမှာသာဖရာပွင့်လားမပွင့်ဘူးလားဒါကြောင့်မဟာကရိယာရဲ့ရှေ့မှာကာမဘုံ၌ရှိသောညာသောအဖြစ်ကာမဘုံ၌ရှိသောဖရာယဟန္တာတို့၌ဖြစ်သောစိတ်ရူပကရိယာအရူပကရိယာကြရင်လေဖရာယဟန္တာတွေမှာရောမဖြစ်ဘူးလားဒါပေမဲ့ရူပဘုံ၌ရှိသောဖရာယဟန္တာလို့သွားဆိုလို့ဒါကြောင့်စကလုံးလေးကဒါလို့သွားမယ်ဒါထားဆိုရဲခုဓမ္မမေရှေတို့သိစေဖို့ကကရိယာဆိုရဲကဒီကရိယာစိတ်တို့သည်အာဟိတ်ကရိယာထဲမှာဆိုရင်မနေ့ကသင်ပြီးပြီအာဟိတ်ကရိယာစိတ်၃ပါးမှာဖရာယဟန္တာ၌တာလို့ပြောရင်တပါးပဲရှိခတိတုပ္ပအဝဇံတွေကဓမ္မမေရှေတို့ကျမတို့တွေလည်းဖြစ်လို့ဒါပေမဲ့မဟာကရိယာဆိုရင်တော့ဖရာယဟန္တာနဲ့တာဆိုင်လားမဆိုင်။ဒါကြောင့်မဟာကရိယာသုတိမာရူပကရိယာအရူပကရိယာတို့ထက်ညာပြသောအရေအတွဲရှိသောကရိယာစိတ်တနည်းမဟာကုသိုလ်မဟာဝိဘက်တိဟုသောအကြောင်းအကျိုးနှစ်ပါးကလွတ်သောစိတ်။ကြောင်းကျိုးလွတ်တယ်ဆိုတဲ့ကြောင့်ပြုကမြသဘောစိတ်ဘသူတွေပြုမှာလဲဖရာယဟန္တာတို့ဤပြုကမြသဘောစိတ်အဲ့ဒီလိုလေးဝင်သွားရင်အတိတ်ပဲလေးဆိုလိုက်တာနဲ့အတိတ်ပဲအဲ့ဒီအထိရောက်သွားလားမရောက်သွားဘူးလားလိုက်နိုင်လားရှုပ်လားရှုပ်ဘူးเนาะအဲ့တော့အခုလောလောဆယ်ကျမတို့မဟာကုသိုလ်စိတ်၈ပါးကိုကြည့်ကြစို့မဟာကုသိုလ်စိတ်၈ပါးကိုကြည့်မယ်ဆိုရင်ねမြားပြတဲ့အရေးတွေ့ရှိတယ်မဟာကုသိုလ်စိတ်မဟာကုသိုလ်ဆိုတဲ့ကကောင်းသောအကြောင်းစိတ်ကောင်းသောအကျိုးကိုဖြစ်စေသောစိတ်ဟုတ်ပြီเนาะနောက်တစ်ခုပါလေအပြစ်မရှိသောစိတ်ဒီသဘောယူပြီးဆိုရဲကောင်းသောအကြောင်းဖြစ်တဲ့စိတ်ဆိုတဲ့အတွက်ကြောင့်မဟာကုသိုလ်စိတ်တို့သည်ဘယ်အလုပ်တွေလုပ်ရင်ဖြစ်တယ်လဲဆိုတာလေးကိုအရင်ဆုံးပြောပြရစေကျွန်တော်တို့ကာမဘုံမှာဖြစ်တဲ့မဟာကုသိုလ်ကိုတဏီကာမကုသိုလ်လို့ရောမသုံးလားအဲဒါကြောင့်မဟာကုသိုလ်ဆိုသည်မှာဘယ်အလုပ်တွေလုပ်ရင်ဖြစ်တယ်လဲလို့ပြောရင်ဒုဆိုသောမကောင်းသောစရိတကလည်းလာထားတယ်ဇယိုက်เนาะဒုမကောင်းသောဇယိုက်အကျင့်နေကနေပြီးတော့ဟာလာရှောင်းကျင်ရင်နဲ့ဘာလို့ခေါ်လဲသူကောင်းသောဇယိုက်အကျင့်ဖြစ်သွားတယ်ဒါကြောင့်မကောင်းသောအကျင့်တရားတနည်းအားဖြင့်ဒုဇယိုက်တရားသည်၁၀ပါဒုစရိုက်တရား၁၀ပါးကိုမပြုလို့ဖဲရှောင်ရှားလိုက်ရင်ဘာဖြစ်သွားလဲသူစရိုက်၁၀ပါးဆိုတာဖြစ်လာတယ်ဒါကြောင့်ဒုစရိုက်၁၀ပါးဒီမကောင်းတဲ့အကျင့်၁၀ပါးဆိုတာဘာတွေလဲဆိုတာကြားဘူးပြီးသားသူတွေလည်းရှိလိမ့်မယ်ကာယကိုကာယကြီးနဲ့ပြုလို့တဲ့ကာယဒုစရိုက်က၃ပါးဝစီဒုစရိုက်က၄ပါးနှုတ်နဲ့ပြောမှာစိတ်နဲ့တွေးကြံတဲ့မနောဒုစရိုက်က၃ပါးပေါင်းလိုက်ဒုစရိုက်၁၀ပါးကာယဒုစရိုက်၃ပါးဆိုတာကိုယ်နဲ့ပြုတာများတာဆိုလိုတယ်ကာယဒုစရိုက်၃ပါးမှာသူတတချင်းပါဏတိပါဒသူစာခိုးခြင်းအဒိနာဒါနသူအင်ယာပြမခြင်းကာမေတုမိစ္ဆာစာရဝစီဒုစရိုက်၄ပါးမှာမဟုတ်မမှန်ပြောဆိုခြင်းမူသားပြောခြင်းမူတာဝါဒတယောက်တယောက်ချစ်ခင်နေတာပျို꽌အောင်လုပ်တဲ့ဂုံးတိုက်ခါမိတ်꽌ခြင်းပိတုနာဝါစာနားဆင်းရဲအောင်နားမခံအောင်ကြမ်းကြမ်းတန်တန်စကားတွေပြောခြင်းဖရုတဝါစာအတိဘယ်မရှိအကျိုးမဲ့တဲ့စကားတွေအတင်းအပြင်းစကားတွေပြောခြင်းတန်ဖတ်ပါဒီလေးပါမနောဒုစရိုက်သုံးပါးမှာသူတစ်ပါးပစ္စည်းကိုမတရားရယူလိုခြင်းအဘိစ္စာသူများကိုအသေးတောင့်တခြင်းပျက်စီးစေလိုခြင်းပြာပါဒအယူမှားခြင်းမိစ္ဆာ
အဲ့ဒီ10ပါးကိုပြုတ်ကြည့်အကုသိုလ်စိတ်တွေဖြစ်မယ်အဲ့ဒီတရားတွေပြုတ်ဖို့ကြုံနာရင်တော့မပြုတ်ပဲရှောင်ရှားလိုက်ရင်သူ့ဇေယျအကောင်းဆုံးအကျင့်ဖြစ်သွားဒါကြောင့်ပါဏာတိပါဒသူ့အသက်တချင်မဟုတ်တော့ဘူးပါဏာတိပါဒဝေရမဏီသူ့အသက်တချင်မှရှောင်ကျင်လိုက်ရင်အဲ့ဒီကုသိုလ်သည်ရှောင်ကုသိုလ်ဖြစ်သွားတယ်ဟုတ်ပြီနော်သောစာခိုးခြင်းကရှောင်ပြီ။သွင်ရပြမခြင်းကရှောင်ပြီ။မူတာပြောခြင်းမှရှောင်ပြီ။ဂုံတိတ်ခါမိခွဲခြင်းမှရှောင်မယ်။ကြံကြဲစကားပြောဆိုခြင်းမှရှောင်မယ်။အဓိပ္ပာယ်မရှိစကားတွေပြောခြင်းမှရှောင်မယ်။ဟုတ်ပါလား။သူများပစ္စည်းမတရားမလိုခြင်းမူ။သူများတွေကိုသိပျက်စီးအောင်မတောင်းတာပဲနဲ့အကျိုးဖြစ်စေခြင်းမယ်။အယူမှန်မယ်။ဒါကြောင့်ဒုစရိုက်ကရှောင်ရင်သူ့စရိုက်ဖြစ်လားမဖြစ်ဘူးလား။ရှောင်နေုံနဲ့မပြီးသေးပါဘူးတဲ့ဆောင်ဖို့ရောလိုလားမလိုလားဒါကြောင့်ဆောင်ကုသူလည်းရှိသေးတယ်တဲ့ဒါကြောင့်ရှောင်ဒုစရိုက်ကရှောင်၍သူစရိုက်တရားတွေဖြစ်ရင်လဲဘာကုသူရလဲဆိုရင်မဟာကုသူပါပဲတဲ့အရင်အတွက်ဘယ်နှမျိုးလဲ၈မျိုးဖြစ်နိုင်ပါတယ်တဲ့ဒါပေမဲ့စိတ်ဆိုတာတစ်ခါဖြစ်ရင်တစ်စိတ်ပဲဖြစ်တဲ့အတွက်အဲ့ဒီ၈ပါးတွေကတစ်မျိုးပဲဖြစ်လိမ့်မယ်ဒါကြောင့်ဒုစရိုက်တွေကိုပြုကျင့်ဖို့ကြုံတော်လဲမပြုတ်ကျင်မဲ့ရှောင်လိုက်ရင်သူ့စရိုက်ဖြစ်လားမဖြစ်ဘူးလားအဲ့ဒီသူ့စရိုက်ဖြစ်ရင်ဘာကုသိုလ်ရလဲမဟာကုဒါကြောင့်ဒီမဟာကုသိုလ်သည်ဒုစရိုက်ကရှောင်၍ရတဲ့ကုသိုလ်ဖြစ်တဲ့အတွက်ကြောင့်ရှောင်ကုသိုလ်လို့မှတ်ရမယ်ဟုတ်ပြီနော်လောကကြီးမှာပြောလို့ရှိကြတယ်တချို့ပုဂ္ဂိုလ်များအသက်အရွယ်ကြီးလာတဲ့အထိမကောင်းမှုလုံးဝမပြုဟုတ်လားမဟုတ်လားသူ့အသက်တစ်ခါမှမတက်ဖဲနဲ့နေတယ်သူ့အစာမခိုးပဲနေတယ်သူများသားများမကျူးလွန်မစော်ကားဘူးလိမ်လည်းမပြောဘူးသူများပစ္စည်းလည်းမတရားမလိုခြင်းကောင်းကောင်းမွန်မွန်နဲ့ဒုစရိုက်မကောင်းမှုလုံးဝမပြုတ်ကျင့်မဲနဲ့နေတဲ့ပုံကိုယ်တွေမရှိဘူးလားဒါကြောင့်အဲ့ဒီပုံကိုယ်များသည်လူကောင်းလားလူဆိုးလားဒုစရိုက်တွေပြုတ်နေရင်လူဆိုးဟုတ်လားမဟုတ်လားဒုစရိုက်တွေမပြုတ်ပဲရှောင်၍ကောင်းကောင်းမွန်မွန်နေတဲ့အတွက်လူကောင်းတော့တချို့တော့ပြောလို့ရှိရင်တို့တွေတသလုံးမကောင်းမှုတွေဘတော်မှမလုပ်ဘူးဒါကြောင့်တို့တွေကောင်းကောင်းမွန်မွန်နေတယ်တော်လောက်ပြီလို့ယူဆတယ်ဒါပေမဲ့အဲ့ဒါမတော်သေးပါဘူးဟုတ်ပြီနော်ကောင်းနေရုံနဲ့မပြီးသေးဘူးတော်ဖို့ရောလိုလားမလိုလားဒါကြောင့်တော်ဖို့ဆိုတဲ့နေရာမှာဒီတိုင်းရက်နေမတော်ပါဘူးဆက်ပြီးတော့တစ်စိမ့်နဲ့တစ်စိမ့်မြင့်တဲ့မြင့်ရမယ်တစ်စိမ့်နဲ့တစ်စိမ့်ကုသိုလ်တွေအမျိုးအစားသည်အစ်စ်မြင့်ဖို့လိုလားမလိုလားရင်းကျက်ဖို့လိုလားမလိုလားဒါကြောင့်အဲ့ဒီလိုဖြစ်အောင်ကြိုးစားဖို့လိုတဲ့အတွက်ကြောင့်လူတော်ဖြစ်ဖို့လည်းလိုသေးတယ်ဒါကြောင့်လူတော်ဖြစ်ဖို့ဆိုရင်မကောင်းမှုတွေရှောင်နေုံနဲ့မပြီးသေးပါဘူးတချို့ကရှောင်နေုံနဲ့မကောင်းမှုတွေမပြုတ်ရာနဲ့ကျေနပ်ပြီးတော့ဘဝမှာလေဏီကုန်းချုပ်တဲ့အထိမကောင်းမှုသည်များဘာမှမပြုတ်ဘဲနဲ့နေသွားပါတယ်မကောင်းမှုတော့ဘာမှမပြုတ်တဲ့အတွက်အကုသိုလ်လားကုသိုလ်လားကုသိုလ်တော့ဖြစ်ပေမဲ့လှုပ်တဲ့လှုပ်ထိုက်တဲ့တခြားကုသိုလ်တွေမရှိဘူးလားတဲ့အဲ့ဒီကုသိုလ်ကိုဆောင်ကုသိုလ်လို့သုံးတယ်ရှောင်နေရင်လည်းကုသိုလ်ရတယ်ဒုစရိုက်ကိုရှောင်လို့ရှင်လည်းကုသိုလ်ရတယ်ဒုစရိုက်ပြုတ်နေုံမြနဲ့မပြီးသေးဘူးဒုစရိုက်ကိုရှောင်နေုံမြနဲ့မပြီးသေးဘူးဆောင်ရွက်ရအောင်မယ်ဟုတ်လားကုသိုလ်တွေကမရှိဘူးလားဆောင်ရွက်ရအောင်မဲ့ကုသိုလ်များသည်အကျဉ်းအနေနဲ့ပြောရင်၃ပါးပဲရှိပါတယ်ဒီကုသိုလ်သည်ဒါနကုသိုလ်ရယ်သီလကုသိုလ်ရယ်ဘာဝနာကုသိုလ်ရယ်ဒီကုသိုလ်၃မျိုးသည်ဒုစရိုက်ကိုရှောင်ပြီးတဲ့နောက်ဆောင်ရအောင်မဲ့ကုသိုလ်များဖြစ်လာမဖြစ်ပါဘူးလားဆောင်ရဆောင်ရွက်ရအောင်မဲ့ကုသိုလ်တွေသည်ကိုယ်မှာရှိတဲ့ပစ္စည်းဥစ္စာတွေကိုကိုတယောက်ထိမသုံးဆွဲပဲနဲ့မျှဝေပြီးတော့သုံးဆွဲလှူဒန်းရမယ်ကိုယ်နဲ့အစင်းမြင့်ရင်လှူဒန်းမယ်ကိုနဲ့ level 2ရင်ပေးတယ်လို့သုံးမယ်ပေးကမ်းတယ်လို့သုံးမယ်ကိုယ့်ရဲ့အစင့်နှိမ့်သွားရင်စွန့်ကျဲရမယ်ဒါကြောင့်စွန့်ကျဲပေးကမ်းလှူဒန်းခြင်းအမှုရောပြုရမလားမပြုရဘူးလားဒါကြောင့်ကိုယ်မှာရှိလာတဲ့ရှားဖွေရရှိရသောပစ္စည်းဥစ္စာများကိုတစိုးတစီမလှူဘဲနဲ့တယောက်တည်းသုံးဆွဲလို့ရှိရင်နဲ့လူရယ်လို့ရယ်လို့မမီတော့ဘဲနဲ့အားဟိတ်ရစ်ဆန်နေတဲ့တောင်ဒန်းတူဖြစ်သွားတယ်တဆိုးတစီမလူမိပဲပမာခွေးလာကိုဒီစာသူတဲ့ခွေးဆိုတဲ့တတဝအားဟိတ်ရစ်ဆန်သည်အစာတကုတ်ကုရလာရင်ခွဲဝေပြီးစားလာဟုတ်အမေဖြစ်တဲ့ခွေးမအောင်မပြောဟုတ်ပြီနော်အမေဖြစ်တဲ့ခွေးမရတော့အဲ့ဒီအချိန်တော့သူမစားပဲအံ့ကျွေးမှာပေါ့
ဟုတ်ပြီနော်အဲခွေးသားလေးတွေလည်းအရွယ်ရောက်သွားပြီခွေးကြီးတွေဖြစ်ပြီဆိုရင်တော့အမေကတအားတို့သမီးတို့ငယ်ငယ်တည်းကဘုစုခရုတို့ရေလာကြအမေဒီမှာအရိုးလေးရလာတဲ့တစ်ဖက်စီကိုက်လို့အမေစားလာတဲ့အန်ကျွေးမယ်လို့မရှိတော့ဘူးသားပေါက်ခါစားအနေဆိုရင်တော့အမိဘတို့ရဲ့မိတ္တာနဲ့ကျွေးမှာပေါ့ဒီအောင်မပြောဒါကြောင့်ခွေးတကောင်များအရိုးတစ်ခုရလာရင်တငယ်ချင်းတို့ရေလာဟေးငါတို့အရိုးလေးရလာပြီမင်းတို့နဲ့ငါနဲ့ဟိုဘက်တစ်ဖက်ဒီဘက်တစ်ဖက်ကိုက်မယ်ရှိလားအယိုးရလာတာဖြစ်ဖြစ်ကြောင်ကလေးတွေကျွတ်ရလာတာပဲဖြစ်ဖြစ်ဟိုအမေကြီးကျွတ်ရတာမဟုတ်ဘူးနော်အဲ့ဒါဆိုဘလို့နေလဲအဲအကုန်လုံးဟိုကြောင်ထဲမှာသွားစားလားမစားဘူးလားအနားလိုက်ဂီးဂီးနဲ့မှန်မဖြစ်ဘူးလားဒါကြောင့်ဒဇိုးဒဇိမလူမိဘဲပမာခွေးလာကိုဒီစားကိုတယောက်တည်းပဲသုံးဆွဲမယ်စားလို့ကြရင်စားမယ်စားလို့မရဘဲနဲ့ဗိုက်ပြေနေသေးတယ်ဆိုရင်တွင်းလေးတူးပြီးတော့မြေကြီးလေးထဲမှာဟုတ်တာဖွက်ထားခဲ့လားမဖွက်ထားဟုတ်လားအဲ့ဒါဒီဒါကြောင့်ကို့မှာရှိတဲ့ပစ္စည်းဥစ္စာကိုရှာလာပြီးညှဝေပြီးတော့သုံးဆွဲပေးပါတဲ့ရှာလာရလာတဲ့ပစ္စည်းတို့ဒီဒဏ္ဍာအဲ့ဒီဒဏ္ဍာကိုတယောက်တည်းသုံးဆွဲရင်ကုန်မယ်တဲ့ဒါကြောင့်သုံးပြီးတော့ဆွဲထားတယ်ငါဥစ္စာပဲငါရှာထားတာပဲဆိုရင်ဒီအရာတွေပေါ်မှာသုံးယုံနေမသုံးမဲနဲ့ဆွဲတာပါပါသွားမယ်ဒါကြောင့်သုံးဆွဲရမှာမဟုတ်ပါဘူးသုံးယုံတော့သုံးမှာမဆွဲပါနဲ့အဲ့ဒီနေရာမှာလဲတယောက်စာမသုံးပါနဲ့တဲ့ဘဝသူတန်တရာခရီးကိုသွားကြတယ်အကုန်လုံးခန္ဓာကြုံကြီးခံနေရလားမခံရအောင်ခန္ဓာဒုက္ခရှိနေကြတယ်ဘဝသူတန်တရာခရီးသွားတွေတဲကနေပြီးတော့အစ်စ်မြင်သောပုံကိုများကိုလှူဒန်းမှာဒန်းသူပုံကိုဆိုရင်ပေးကမ်းမှာကိုအောင်နေတဲ့သူကြရင်စွန့်ကျဲပါအဲ့ဒါဒီဒါနကုသိုလ်ဖြစ်ပါတယ်တဲ့ဒဏကနေဒါနကုရပါမယ်ဒဏတွေပိုင်ထားရင်ဒဏရှင်ဒဏရှင်ကနေမျှဝေပေးလိုက်ရင်ဒါနရှင်ဒါနရှင်တို့သည်သူ့ရဲ့ပြုလုပ်တာသည်ကောင်းတာလားမကောင်းလားကောင်းတဲ့သဘောကောင်းတဲ့အကြောင်းသဘောဖြစ်လာပြီးအပြစ်ကင်းမှာလားအပြစ်ရှိတာလားအပြစ်ကင်းရင်အဲ့ဒီဒါနကုသိုလ်သည်ကောင်းချိုးကိုပေးမှာလားမပေးဘူးလားပေးရင်ဘာအချိုးပြန်ပေးမယ်ဒါနပြုရင်ဒဏပြန်ရပါမယ်စုမတောင်းเสียမလိုပါဘူးဟုတ်ပြီနော်ဒါကြောင့်စုမတောင်းပေမဲ့ရပါတယ်ဆိုတာဒီနေရာကိုပြောတာဖြစ်ပါတယ်စုမတောင်းတော့လေရနိုင်တယ်ဒါနပြုရင်ဒဏရကိုရပါမယ်ရေလူရင်ရေအကျိုး10ပါကျင်းတယ်ရမှာစုတောင်းเสียမလိုပါဘူးရေလူပြီးတော့မှရေတော်9ွယ်လှူတယ်ဖြစ်စေးတော်ရေပါဖျားလက်စေးတော်ရေပါဖျားသုံးဆောင်တော်ရေပါဖျားမျက်နှာသစ်တော်ရေပါဖျားတောက်တော်ရေပါဖျားဆိုရေတော်9ွယ်ဒီလိုပဲတန်းပြောလိုက်တယ်နေမို့ဆိုကျွန်မမေကိုထုတ်အောင်မှာဟုတ်လားမေကိုထုတ်ရင်ဓမ္မမိတ်ဆွေတို့ပေါက်ခဲ့ရဖြေအောင်မှာဓမ္မမိတ်ဆွေတို့အိမ်မှာရေပနဲ့ခွက်ကတ်လဲဆိုဖြေကြမှာပေါ့တစ်ခွက်ကတ်တဲ့သူလဲရှိမယ်ဟုတ်လားသုံးခွက်ကတ်တဲ့သူလဲရှိမယ်ငါးခွက်ကတ်တဲ့သူလဲရှိမယ်မေးကြည့်ကြည့်တစ်ခွက်ကတ်တာဘာရည်ရွယ်ချက်လဲဖျားဖြေလိုက်ရောသုံးခွက်ကောမကတ်ဘူးလားကတ်တယ်ဘာလဲဖျားတရားတန်းကအဲ့လိုပဲဖြေကြရောငါးခွက်ကောမကတ်ဘူးလားအခုလေဒီမှာကတ်ထားတယ်ငါးခွက်ငါးခွက်ကတ်တာပါလေအနန္တောအနန္တငါးပါအဲ့ဒါဖြည့်စက်တုတ်ခေါ်တယ်တကယ်သိတာမဟုတ်ဘူးဟုတ်ပြီနော်ဘာလို့လဲအနန္တောအနန္တငါးပါလို့ပြောရင်ဖျားတရားတန်ငါမိပါဆရာသမားပါလားမပါဘူးပြောလို့ရှိတာဗောအနန္တောအနန္တငါးပါဖျားနဲ့တကိုင်းနဲ့တောင်ထားရတယ်ဆိုရင်ရေတော်ငါးခွက်ကတ်တာအနန္တောအနန္တငါးပါဆိုအိမ်မှာမိပါများတက်တော်ထင်ရှားအသက်ရှိထင်ရှားရှိကြအောင်မယ်ဆိုအမေနဲ့အဖေရေသမီးတို့ကလေအမေနဲ့အဖေကိုဖះနဲ့တကိုင်းနဲ့ထားဒီနေ့အားစားပဲအိမ်ကရေအိုးတွေရေပလင်းတွေရေတန့်ဘူးတွေရေခဲတိတ်တာရေတွေလုံးဝမတောင်းနေတော့ဖះအကြောင်းဆောင်မှာဟောဒီမှာမိဘအတွေ့တစ်ခွက်ဟုတ်လားမဟုတ်လားအဲ့ဒီမှာသွားတော့ကောင်းရင်ထပ်ဖြစ်မှာပေါ့ဟုတ်လို့လားနောက်တစ်ခုတစ်ခွက်ကဆရာဟောဆရာတွေပါလေအိမ်လာလေအရှင်ဘုရားအဆရာဆရာတော်တွေလည်းပါတာပေါ့ဆရာထဲမှာဟုတ်လားမဟုတ်လားအဲ့တော့ဆရာတို့အတွက်လည်းဖះအကြောင်းဆောင်မှာတစ်ခွက်ရှိပါတယ်အဲ့ဒါမှသွားတော့ဟုတ်လို့လားဒါဆိုရင်ရေတော်ငါးခွက်ကတ်တာအနန္တောအနန္တာငါးပါလုံးဝမဟုတ်ခြေဆေးတော်ရေဖះကတ်တယ်ဆိုတဲ့ကဘသူအတွက်ဖះအတွက်တန်ခါအတွက်တောင်မပါဘူးတန်ခါအတွက်ပါရင်အိမ်မှာတန်ခါတော်တွေကြွလာဟာအရှင်ဘုရားဒါတတိယမြောက်ခွက်ကတော့ရှင်ဘုရားပါဖះဟုတ်လားမဟုတ်လားအဲ့လိုဖြစ်သေးလားမဖြစ်သေးဘူးလားငါးခွက်ဆိုရင်ဒီလိုဖះတရားတန်ခါအနန္တောအနန္တငါးပါးအတွက်ရည်ရွယ်တာဆိုအဲ့ဒီလိုဖြစ်သေးမဖြစ်သေးဒါကြောင့်ဗုဒ္ဓဘာသာဝင်သူတော်စင်နေပါပဲဟုတ်ပါလား
သို့တော့ကျမတို့အားလုံးကမိယိုဖလာအဖေကဗုဒ္ဓဘာသာအမေကဗုဒ္ဓဘာသာမဟုတ်လို့ကျမတို့ကလည်းဗုဒ္ဓဘာသာလို့ပြောတော့လေအခြေခံစနစ်တကျဘာမှမသိတဲ့အတွက်ရေတော်ငါးခွက်ကရင်အနန္တောအနန္ဒငါးပါးလို့ပြစ်ချပလိုက်တာပဲဟုတ်တယ်လားစက်တစ်ခွက်ကောမကတ်ဘူးလားကတ်တယ်ဘာသိပဲစက်တမီးငိမ့်အောင်အမေသိပြောတတ်တာဟုတ်တယ်လားဟုတ်တယ်မဟုတ်ဘူးလားရှစ်ရှစ်ခွက်ကရင်ကောမက်ကင်ရှစ်ပါအမေလျှောက်ပြောတာလျှောက်ပြောတာဟုတ်လားမဟုတ်ဘူးလားတကယ်ရောဟုတ်လားမဟုတ်ပါဘူးစက်တမီးငိမ့်အောင်ရေတော်ဆက်ဆက်တစ်ခွက်ကတ်တိုင်းငိမ့်လို့လားသူ့ကတ်တဲ့ခွက်ကလည်းသေးသေးလေးအဲ့ဒီမီးကိုဘယ်လိုလုပ်သွားငိမ့်မှာလဲဓမ္မမိတ်ဆွေများရဲ့သဘောပေါက်တယ်နော်ဒါကြောင့်အတ္တတွေဒီလုံးတော့လုံးတယ်ကုသိုလ်တော့မဖြစ်ဘူးလားဖြစ်တော့လေညံပါလားညံမပါသည်ညာနာဝေပြုဒီအတွက်ယူလာတာကိုလုံးသည်တွေပြန်တွေးကြည့်ဒီဟာလည်းတင်လိုက်ကောကိုကိုကိုဝမ်းနဲ့လွတ်လို့ငိုမိလိမ့်မယ်လုံးသည်တွေအကုန်လုံးညာနာဝေပြုကြည့်ပဲဖြစ်တာတွေးတော့မယ်ဟုတ်ပြီနော်ဒါကြောင့်ချီလာတာချီလာတာဒါကြောင့်ရေတော်ငါးခွက်ကတ်တီဆိုဒီမှာဖျားကြောင်းဆောင်မှာကတ်တဲ့အတွက်ဖျားအတွက်ပေါ့ဟုတ်ပါလားဒါကြောင့်ခြေဆေးတော်ရေလက်ဆေးတော်ရေတုံးဆောင်တော်ရေဆိုတာချိုးရေတွေပါလေအကုန်ပါတယ်ကိုလက်တုတ်တင်တာပါမယ်ပြီးမျက်နာတိတော်ရေရဲ့ပေါက်တော်ရေရေတော်ငါးမျိုးကတ်တာအဲ့လိုစနစ်တကျတီးဖို့လိုလားမလိုလားဘာကြောင့်မတိလဲမတင်လို့ပေါ့ဟုတ်လားမဟုတ်လားတီးဖို့ရောမလိုဘူးလားမတိခြင်းဘူးလားသင်ရမှာဗောဒီသင်တန်းမှာမသိမှုเนาะဘယ်မှာသိမလဲယင်ကျေးမှုသင်တန်းကြတက်မယ်ဆိုစိတ်ထဲမှာယင်ကျေးမှုသင်တန်းဆိုမယင်ကျေးတဲ့သူတွေသွားတက်တာတို့တွေอ่ะယင်ကျေးပြီးသားနောက်တော့ယင်ကျေးမှုသင်တန်းဆိုဘသူတွေတက်တာခလေးတွေတက်တာတို့လူကြီးတွေနဲ့လုံလုံမှသွားတက်ကြသွားတက်ကြလိုက်ပို့မယ်ခလေးတွေอ่ะအိမ်ကြအကုန်တက်တယ်မိဘတွေကိုပြန်ဆရာလှုပ်လားမလှုပ်လားအမေအိမ်မှာလာပြောသေးတယ်တချို့ခလေးကအိမ်မှာလာတိုက်ကြောင်းကြံပြန်တယ်ဆရာမဆရာမဆရာမပြောတယ်လို့ပဲအင်းကမေကြီးကလေရေတော်လေးကဘာအသေးဆုံးဖန်ခွက်ကလေးနဲ့ကတ်တာလာတိုင်တာရှိလားမရှိလားအိမ်မှာရေတော်ငါးခွက်ကလည်းဒီလိုဖန်ခွက်နဲ့ကတ်တာမဟုတ်ဘူးကဘာအသေးဆုံးဖန်ခွက်တချို့ကជីပွားအောင်ဆိုជីခွက်သေးသေးလေးမှန်မှန်လည်းမစိဘူးအညိတွေတဲ့ဟုတ်လားမဟုတ်ဘူးလားဟောတက်တယ်စွန်းတော်လည်းကတ်တာမေကြီးကလေဆရာမတို့ပြောတဲ့အတိုင်းကဘာအသေးဆုံးခွက်ကလေးမှာတမီးတို့တော့မစားတဲ့ပေါက်ပေါက်ပွင့်နဲ့ကတ်တယ်ဟုတ်လားမဟုတ်ဘူးလားတခါတလေဘရာကြော်နဲ့ဘာလို့လဲဆိုဘေးဘရာတွေကြော်ခြင်းလို့တဲ့ဟောခလေးတွေကတင်ပြီးရင်ပြန်တင်တယ်အိမ်မှာအဲ့တော့ဓမ္မမိတ်ဆွေများခလေးတွေကဘာလို့တိသွားတာဓမ္မမိတ်ဆွေတို့မတိတာဒါဆိုရင်နောက်နှစ်ယဉ်ကျေးမှုတင်တန်းဟုတ်ပြီနော်မတ်လလောက်ဆိုရင်ဖွင့်ပြီပြန်တက်ဖို့လိုမလိုလိုတယ်မရှက်ပါနဲ့ကိုယ်ချင်းချင်းကြီးပဲဟုတ်လားမဟုတ်လားအဲစနစ်တကျဓမ္မကိုတိသွားမှာစိုးလို့နေတာဒါပါပဲပြုစဉ်ပြုတိုက်တဲ့ဒါနကုသိုလ်တွေရှိတဲ့နေရာမှာရေလူပြီးရင်ရေကျိုး10ပါတောင်းเสียမလိုဘူးရေကျိုး10ပါရမရကဲဘာတွေတော့ရေကျိုး10ပါလက်ချိုးမယ်ကဲကြားလို့ကြားဘူးတာပဲဘာမှလည်းမသိဘူးလင်းမြန်တန်ရှင်းကျော်စောကြီးနဲ့လူကိမုတ်တဲ့မစိတ်ချမ်းရန်ဒီကံသက်ရှိရုပ်ရည်စင်းလားဒုက္ခခွန်အားပညာမြဆေပါရေလူကျုပ်ခလေးတွေရှိရင်ရတယ်ကျမလည်းရတယ်အဲ့ဆိုတင်ရလို့ဟုတ်လားမဟုတ်လားစွန်းကျိုးလူပြီးတော့စွန်းလူရင်စွန်းကျိုးဘယ်နဲ့ပါမတောင်းနဲ့စူမတောင်းတော့လေရပါတယ်စွန်းလူရင်စွန်းကျိုးရမှာပဲဒါပေမဲ့တချို့ကမကြင်နဲ့ဘူးဆရာကြီးဥဒုက္ခရိုက်တဲ့ကားမှာမရှိဘူးလားဟွန်းရေလူတာကြောင်းရရေကိုခတ်လဲလှူသေးတယ်နော်ဒီမှာ10ပါတော့ကျမမှာတပည့်တော်မမှာမနဲ့အစောကြီးတည်းကဈေးချင်တော်ကြီးပိုက်ပြီးဝယ်ရတာပတ်စံကလည်းကုန်နေပင်ပင်ပန်းပန်းနဲ့ချက်ရတယ်အရှင်ဘုရားမတရားဘူးဖေဟာတပည့်တော်ကြတော့၅ပါပဲဟောအဲ့ဒီတော့သွားမရှင်ဘူးလားအဲ့တော့ဆရာတော်ကလည်းတရားတရားမပြအောင်ဒကမာကြီးစွန့်ဘာနဲ့ချက်စွန့်ရင်ဘာနဲ့ချက်အဲ့တော့တကယ်မာကြီးစွန်းနေမှာရေအကျိုးက10ပါစွန်းအကျိုးက9ပါပန်းလိုက်တော့15ပါဆိုမှသဘောကျလားမကျဘူးအဲ့ဒါအကျိုးမျော်ပြီးလှုပ်ရင်ညာနာဝိပယောမဲဒီကဏ္ဍသိပ်ပြောလို့ကောင်းနေတာကိုလှုပ်တာတွေကြီးပဲဟုတ်လားမဟုတ်လားဒါကြောင့်စွန်းလူရင်စွန်းအကျိုးရေလူရင်ရေအကျိုးဘတော်မှစူမတောင်းမှနဲ့စူမတောင်းတော့လေရပါတယ်ဒါနပြုရင်ဒနရလိမ့်မယ်ဖြစ်လျာဘဝတိုင်းမှာစည်းစိမ်ဥစ္စာတွေပြည့်ပြည့်ဝဝရတဲ့တထေးတကြွယ်ဒနရှင်ကြီးတွေဖြစ်ရတာဒါနကြောင့်ဒ
ဒါကြောင့်ဒါနသည်ဘောဂဆိုတဲ့ဒနာကိုပေးစေတဲ့အတွက်ဘောဂနဲ့ဒနာအတူတူပဲနော်ဆရာမခုနပြောတော့ဒနာအခုကဘောဂဘောဂနဲ့ဒနာအတူတူပဲဘောဂကိုပြည့်စုံတဲ့အတွက်ဘောဂတံပတ္တိတဲ့ဒါနပြုရင်ဒါနတော့ဘောဘဂဝါဟုတ်လားမဟုတ်လားဒါနသည်ဘာကိုပေးတယ်လဲဘောဂဆိုသောဒနာကိုပြုတယ်ဒါကြောင့်ဒနာရှင်ဆိုအမြတ်ကြီးစားခေါင်းပုံပြတ်တော့ပြောတာမဟုတ်ဘူးဒနာရှင်ဆိုတာစီးစိမ်ဥစ္စာတွေပိုင်တဲ့သူဒနာရှင်ဟုတ်ပြီနော်အဲဒနာရှင်ကတယောက်ထဲပဲဒီဒနာကိုပိုင်ပြီးတော့သုံးသွားရင်အဲ့ဒါပမာခွေလာကိုဒီစားပဲတယောက်ထဲသုံးသွားတဲ့အတွက်အဲ့ဒီဒနာဒီဒါနကအကျိုးပေးလို့ရလာတဲ့ဒနာဒီတဖြည်းဖြည်းချင်းကုန်သွားလိမ့်မယ်ဒနာရှင်မှာဒနာရှင်မှာဒါနရှင်တို့ဖြစ်ရမယ်ဒါကြောင့်ဟဲ့လားအလူခံပုဂ္ဂိုလ်များကဒါနရှင်များရှင်လို့ပြောရင်ဆရာလေးတွေလာတောင်းပြီလို့မထင်နဲ့ဒါနရှင်များရှင်လို့ပြောတဲ့ကဒါနပြုမဲ့သူများရှင်လို့ပြောရင်ကျမတို့ကလည်းပီတာတယ်ကြော့ပါစေရဲ့ကဲအပေးယူကြိုက်သလားမကြိုက်ဘူးဒါကြောင့်ဒါနရှင်တွေကနေဘာလို့တင့်လဲဒါနရှင်ဒါနရှင်ဖြစ်အောင်ပြောတာဒီချီးမြှောက်တာမဟုတ်ဘူးလားဒါနရှင်နဲ့ဒါနရှင်ဘယ်ဟာအဆင်မြင့်ဟုတ်ပြီသီလပိုင်သီလရှင်ဆရာလေးကိုပြောတာမဟုတ်ဘူးကျွန်တော်တို့ကသီလရှင်ဆိုတာဆရာလေးပဲတကယ်တော့သီလတွေပိုင်ထားရင်သီလရှင်ဟုတ်တယ်နော်တမထတွေပိုင်ရင်တမာတိရှင်ပညာပိုင်ရင်ပညာရှင်ရှင်ဆိုတဲ့စကားလုံးဒီပိုင်နာကိုသုံးနေဓမ္မမိတ်ဆွေတို့ကရှင်ဖြစ်ချင်လားတော်ဖြစ်ချင်လားရှင်ဖြစ်ချင်တာကောင်းတယ်တော်မဖြစ်နဲ့တော်ဆိုရင်ပိုင်ရှင်ရှိပြီးသားအမှတ်ထားတော်တက်ခံရပြီဆိုရင်ပိုင်ရှင်ရှိသွားဆရာတော်ဖရာလို့သားပြောရင်ဘသူပိုင်လဲဆရာတော်ဖရာလို့ပြောရင်ဘသူပိုင်လဲဖရာပိုင်တယ်မပိုင်ပါဘူးကျွန်တော်တို့ကခေါ်တာလေမြတ်စွာဘုရားကဆရာတော်ဖရာလို့ခေါ်လို့လားဘယ်နဲ့ဖရာပိုင်ပါလဲတော်လိုက်ကြတာဒါကြောင့်တော်တာပါဆရာတော်ဖះဆိုဘယ်သူကခေါ်တာလဲကျမတို့ကခေါ်တာမဟုတ်လားဒကာဒကမတွေကဒါကြောင့်ဆရာတော်ဖះလို့ပြောရင်ဆရာတော်ဒီဘယ်သူပိုင်တာဒကာဒကမဆရာတော်တွေကလည်းအားကြမခံဒကာတော်ဒကာတော်လို့ခေါ်ရင်ဘယ်သူပိုင်ဆရာတော်ပိုင်တာပေါ့ကိုကိုကိုတင်စားလိုက်တယ်တပည့်တော်တပည့်တော်မဆိုရင်တပည့်တော်ဆိုတဲ့အတွက်ကြောင့်တပည့်ကိုဆရာတော်တွေပိုင်ပါတယ်လို့ပြောတာဟုတ်လားမဟုတ်ဘူးလားဒါကြောင့်တော်တက်ခံရင်ပိုင်ရှင်ရှိပြီးသားဆရာဝင်ကတော်ဘသူပိုင်ဆရာပိုင်ဟေ့ပါဆရာကတော်ဆရာပိုင်စာရေးဆရာကတော်ဝင်ကြီးကတော်ဟေ့ပါကတော်တော်တက်ပြီဆိုရင်အဲ့ဒါကျမပြောသောစကားမဟုတ်ကျေးဇူးတော်ရှင်တိပိတကဆရာတော်ဘုရားကြီးကဗုဒ္ဓဝင်မဟာဗုဒ္ဓဝင်ရဲ့အနောက်ပိုင်းအနုဒီပနီပိုင်းမှာပြထားတာဒါကြောင့်ရှင်နဲ့တော်မှာရှင်ဆိုတာပိုင်ရှင်ဟုတ်ပြီနော်ဒါကြောင့်ရှင်ဖြစ်ချင်လားတော်ဖြစ်ချင်လားဒါကြောင့်ဇနီးခင်မွန်းခြင်းဆိုရှင်မရေလို့မသုံးလားမသုံးလားမိမရေဆိုရှင်အမေအာဘာပြောတာအရှင်သခင်လို့ပြောတာပေါ့ဗျနဲ့ဟမ်ထူးနေတာမဟုတ်ဘူးတခါလေးကြပြောတော်ကြီးကတော်ကြီးကသုံးလားမသုံးလားတော်ကြီးကဆိုဘယ်သူတော်လားအမျိုးသမီးကလေသူ့မျိုးသားကိုပြောလားမပြောဘူးလားတော်ကြီးကတော်ကြီးကဆိုဘယ်သူတော်လားလေအဲ့ဒီတော်ကြီးကဘသူပိုင်နေတာလဲရောရောမသိတော့ဘူးဟာမပြောချောက်လားအင်းကျမပြန်တယုတ်ခွဲတခါလေးပြောလားမပြောဘူးလားတော်ကြီးကတော်ကြီးကလို့ပြောရင်အဲ့ဒီတော်ကြီးကိုဘသူပိုင်တာလဲအေးမိမပိုင်မှာပေါ့ဩဩဩတခါလေးကျရင်ကျမတို့ကလေအပိုင်ခံနေတာမဟုတ်ဘဲနဲ့တခါတလေကျမတို့ကလေဟလာအရှင်သခင်လို့တင်တာရောမရှိဘူးလားမရှိဘူးလားဒါကြောင့်မိမရေဆိုရှင်ဆိုအရှင်ကရှင်မှာဟုတ်လားမဟုတ်လားပိုင်ရှင်လေကျမရေပိုင်ရှင်ကရှင်လေအိုးကဲအိုးမသိတော့ဘူးအိမ်ကြမှာနှစ်ဖူးပေါ်လက်တီလက်ပေါ်နှစ်ဖူးတည်ပြီးအေးစေးသရုပ်ခွဲတော့တော်ပြီအခုသရုပ်ခွဲမှဒါပြောချင်တာဘယ်ကနေဘယ်ဒီရောက်သွားလဲဆိုဒါနာကနေပြီးတော့ဒါနရှင်ကနေဒါနရှင်ဟုတ်ပြီနော်ဒါကြောင့်ဒါနဒနကိုပိုင်နေရာကနေဒါနပြုရေဒါနသည်ဒနကိုပြန်ပေးတယ်တ
ตีลาสาวดีอะไรสาวดีเนี่ยตีลาดีบอกว่าเนี่ยสว่าตันเดียมาอเปรูไม่เจ้าตุกฤษบอกว่าอยากเสียเรื่องเจ้าตีลากูดูดีบอกว่าตันปฏิอุเบเรฐานากูดูดีบอกว่าตันปฏิอุเบเรตีลากูดูดีบอกว่าตันปฏิสวยเจ้าตันปฏิสับเปี่ยสงจีบอกว่าตันปฏิบอกว่าเนี่ยเปี่ยสงจี เป็นเล็บบงเจ้าตัวเลยสว่าบอกว่าตันปฏิมโหบอกว่าวิปฏิสู้อยู่ตัวละเอาละตันปฏิสู้ละยี่สูงเนี่ยวิปฏิสู้ละวิปฏิโลจินละตันปฏิโลจินละตันปฏิโลจินเนี่ยด้วยจังจะมารู้โอกาสสิโคร์สู้ไม่ได้หนาวิปฏิเดียคิดเช่นนั้นละวิปฏิเดียเล็บมาข้าก็ติงกินลุงยิ่งดีพี่เวลุสู้ละไม่สู้ละ แต่บัดนี้เลี้ยบมาข้าก็ติงกินลุงยิ่งดีพี่เวลุไม่สู้วิปฏิสู้เลยสู้อยู่ที่นี่ไม่พิชิตนะจ๊ะตีลากูดูดีบอกว่าแต่บัดนี้พิเศษเลยฐานะกูดูดีจะน่าสู้ตัวบอกกันแต่บัดนี้พิเศษเลยด้วยจ๊ะฐานะดีจะน่ายามีตีลาสาวดีตุกฤษบอกว่ายามีสู้ดังเสียงลงวะไม่ใช่บุตบอกว่าไม่เขาบีโน่ถ้าจ๊ะสู้ไม่ดังตัวเลยยาวอะไรสักท่าไปแล้วจ๊ะ รู้บาลีตีลาสาวดีเลยสู้ไม่ดาวแม่เนี่ยมีเลยจูเลยไม่ยาวเราละสู้ไม่ดาวตัวเลยยาบาลีสู้ดาวมายาเมกูดูเลยสิบาลีเลยเนาะเบสู้เลยสู้ในบันดีอุดอสู้กันรอสู้ดาวมาดายาเลยสู้ไม่ดาวยิ่งลงวะไม่ยาเลยด้วยจ้ะสู้ดาวยามาตะคุเวสิบาสู้ดาวซะสู้บีรอดาวอยู่ละมะฮู้ประมาณสักอ่ะอ่ะวิริมาตีเนี่ยค่ะประมาณสักอะไรดีป่ะสู้ดาวสุดเลยสักลงสี่เลยสู้บีรอมาดาวน่ะสี่เลยแล้วจ้ะสู้ดาวซะสู้บีดาวน่ะละมะฮู้สู้เป็
ne di lo tong ne. Apa wa su ga su tei su lai da. Da jao su bi lo dao na mho bu su dao ne so ra yi yue che ba we. Ho bi no. Da jao su dao ne so re yi yue che ma neiban su go dao na di neiban wo yi yue tha de atwe idan me po nyan neiban na ta pise yo ho du e kaung mu di neiban atwe ta le Chauban Chibasi, Neban so dima, Gileda, are the water yari, Shire nia la gonenia. Are the water yari, gonau, gonuarao, kaya. Are the water yari, gonedre, are the wet kaya, that's a idami bonya. Are the wet kaya, waha hodu, idami bonya, Neban netta. Busy, Rajan, Sierra, Tanga, Roriga, the cuckoo, Ludai, Dio, Jack Leo, Down Tapo, Jamaru, don't think Pelama Bela, Rajan, Balulu, Nebansu, Dama, Balulu, Ah, the Wasser, Gile, Dari, Combo, Da, Yueva, Igamu, Ja, Napia, Valo, Yemapia, Valo, the Tay, Pia, Valoido, Summa, Down Barney, Jamaru, Ale, don't they net dine, Jamaru, Lolam, Lola, Lulide. Idam me bonya ado wekenya wahan ho du idam me bonya neiban natta pis igamu jao neiban go myan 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 mhaw pyu ya ba lo yi shin phaya neiban mya mi satya ji le ya di shi do so de ka lo to to le twa lai da neiban yak ya ba lo yi da mae jamaru ba jamaru wa satya yi the la ma the la neiban mya mi satya ji le ya di shi do I pogo re ne phit le ya bwa dai ma Sondria, Valo, Modera, Gedo, Pinya, Siwe, Witandra, Gedo, Lurana, Ye Yoga, Zadila, Zodiga, Zira, Luchue, Wa, Yue, Witaga, Jau, Majilo, Bedune, Dwadwa, Nubio, Ne, Yue, Tari, Miri, Detemala, Nubio, Yue, Hola, Mola, and Name, Dushimba, Gulo, Jemma, Yue, Sure, Down, Ida, Dabo, Nive, Hola, Mola, Edda, Didi, Tandia, Dwashira, Edda, Di, Niama, Bare, Niana, Webio, Daja. Dinayama Mahagudo di Nemyuwe Shibare Shangudo ye Sangud Dajang Dana Byu yin Bagudo ya Tila Saudi yin Bagudo ya Bawanama Nemyu Shibare
ဒီနေရာမှာဘာဝနာမှာတမထဆိုတဲ့စိတ်ဉာဏ်အောင်ပြုလုပ်တဲ့ဘာဝနာရဲ့နောက်တခါဉာဏ်မြင်ထူးတွေရစေတဲ့ဝိပဿနာဘာဝနာနှစ်ခုရှိပါတယ်သမထဘာဝနာတွေပွားရင်ဘာရလဲဆိုတော့တမာတိဆိုတဲ့ဇန်အကျိုးကိုရရှိနေဝိပဿနာဘာဝနာပွားရင်ဘာအကျိုးရလဲမေဖို့နိဗ္ဗာန်သို့တော်မေဖို့နိဗ္ဗာန်မရသေးခင်ပွားများသောဝိပဿနာသည်ဘာကုသိုလ်မျိုးစားတွေပါတယ်ဇန်မရသေးတဲ့ဇန်တမာတိမဖြစ်သေးတဲ့သမထဘာဝနာသည်ဘယ်ကုသိုလ်ရတယ်မဟာကုသိုလ်အဘိဓမ္မာသင်လာရင်နောက်ပိုင်းသင်ရလိမ့်မယ်ဒါနဆိုတာပစ္စည်းလူမှဒါနမဟုတ်ဘူးဒါနဆိုတာပေးတဲ့နေရာမှာယူတဲ့သူရှိမှဒါနကုသိုလ်မြောက်မမြောက်ဒါကြောင့်ပစ္စည်းကိုလှူတာမှဒါနမဟုတ်ပါကိုလို့သမျှကုသိုလ်တွေကိုအမျှပေးခြင်းဒီလေဒါနအမျှပေးတဲ့ဟာကိုပဋ္ဌိဒါနသူပေးသောအမျှကိုဝမ်းမြောက်မှုမော်တာဓုခေါ်ခြင်းဒီပတ္တာနုမောအဲ့ဒါလေဒါနသီလဆိုတာကာယကံဝစီကံတွေမှာအပြစ်မဖြစ်အောင်စောင့်ရှောက်တာအဲ့ဒီမိမိရဲ့ကာယကံဝစီကံနဲ့မိမိတဲ့အသက်အားဖြင့်ဂုဏ်အားဖြင့်ကြီးတဲ့သူတွေကိုခရီးကြိုဆိုပြုတယ်။ကိုယ်လေးကိုင်းကိုင်းဆိုင်ဆိုင်နဲ့အယိုအသေးပေးတယ်ဒီနေရာမှာသတင်းသုံးမှာဒီနေရာမှာထိုင်မှာလို့ပြောရင်အဲ့ဒါအပစာရဏအဲ့ဒါလဲသီလတဲ့အကျုံးဝင်နေသူတစ်ပါးလုပ်တဲ့ကုသိုလ်ကောင်းမှုတွေကိုအောက်ခြေသိမ့်ဝေယဝိဆာကာယအားဝစီအားနဲ့လုပ်တဲ့ဝေယဝိဆာဒီလဲသီလတဲ့ပါတယ်။အခုလိုတရားတွေသိနေတယ်ပြောကြနေတယ်တရားနာနေတာလဲဘာဝနာလဲပါကြအခုလှုပ်တဲ့မြကျမတို့အားလုံးလှုပ်တဲ့မြကုသိုလ်တို့သည်ဘယ်အမျိုးအစားလဲဒါကြောင့်ကုသိုလ်ဆိုတဲ့မဟာကုသိုလ်သည်ဆောင်ရှောင်ကုသိုလ်လည်းရှိတယ်ဆောင်ကုသိုလ်လည်းဒါကြောင့်လောကကြီးမှာမကောင်းတာတွေမပြုဘဲရှောင်နေုံများနဲ့မပြီးသေးပါဘူးဆောင်ရမယ်ကုသိုလ်ဆောင်ရွက်ရမယ်ကုသိုလ်တွေရောမရှိဘူးလားဒါကြောင့်ဖျားရှင်တိုင်းဖျားရှင်တိုင်းညွှန်ကြားခဲ့ပါတယ်ဘာဘာပါပတ်တာအကရဏံမကောင်းမှုဟူသည်များကိုရှောင်ပါရှောင်ရင်လည်းဘာဖြစ်လဲကောင်းမှုဖြစ်လားမဖြစ်ဘူးလားကောင်းမှုဖြစ်တာရှောင်နေုံနဲ့မပြီးသေးပါဘူးကုတလတဥပတံပဒာတဲ့ကုသိုလ်တွေကိုလည်းပြည့်စုံတဲ့ပြည့်စုံအောင်လုပ်ဖို့လိုလားမလိုလားကုသိုလ်တွေပြည့်စုံတဲ့ပြည့်စုံအောင်ဆိုတဲ့ကြောင့်ရှောင်နေုံနဲ့မပြီးသေးဘူးဒါနကုသိုလ်ပြုပါဒါနပြုနေုံနဲ့မပြီးသေးဘူးသီလစောင့်တည်ပါတိလစောက်တည်ုံနဲ့မပြီးသေးပါဘူးတမထဝိပဿနာဘာဝနာတိုင်ပွားရမလားမပွားဘူးလားတမထဘာဝနာနဲ့ညက်နေရမှာမဟုတ်ပါဘူးဇန်ကုသိုလ်လည်းရှိပါသေးတယ်ဝိပဿနာမိဃမြလေးနဲ့ရက်ရမှာမဟုတ်ပါဘူးမတရားဖို့တရားတွေရအောင်ကြိုးစားရမလားမကြိုးဒါကြောင့်ကုတလတဥပတံပဒာနောက်ဆုံးတစ်ချက်မှားပါတယ်တစိတ်တာပရိယောဒပနံမိမိစိတ်ကိုစင်ဖြူပါစေစင်ဖြူပါစေဆိုတော့မညစ်သေးပါစေနဲ့ညစ်သေးတာကိလေသာတွေပါလာလို့ကိလေသာပါလာရင်ကုသိုလ်လုပ်တော့လေအဲ့ဒီကုသိုလ်ဒီမစင်ကြယ်ဘူးအစင့်နှိမ့်သွားတယ်ကုသိုလ်လုပ်တော့လေအကုသိုလ်ပါရင်အဲ့ဒီကုသိုလ်ဒီအညံ့စားကုသိုလ်ဖြစ်၍ကုသိုလ်တက်တက်ပဲအကုသိုလ်မပါရင်အညံ့စားကုသိုလ်လာဖြစ်မယ်ကုသိုလ်ပြုစေအခါမှာလဲစိတ်တွေညစ်သေးသွားမယ်အကုသိုလ်တွေပါသွားရင်ညာနာဝိပယုတ်ဖြစ်တဲ့အတွဲကြောင့်ဖျားရှင်တိုင်းမှားခဲ့တဲ့စကားသုံးခွန်းဒီမကောင်းမှုရှောင်းကောင်းမှုစားဖြူအောင်စိတ်ကိုထားစင်အောင်စိတ်ကိုထားနဲ့လေအတူတူပဲဖြစ်တဲ့အတွက်အဲ့ဒီလိုထားရင်ဒီပုဂ္ဂိုလ်တို့ပြုသည်မြသောကောင်းသောအပြစ်ကင်းသောအပြစ်မရှိသောကောင်းကျိုးကိုဖြစ်စေသောကုသိုလ်တို့သည်တဆင့်နဲ့တဆင့်မြင့်မလားမမြင့်ဘူးလားကာမကုသိုလ်ကနေရူပကုသိုလ်ရူပကုသိုလ်ကနေအရူပကုသိုလ်တဆင့်လောကုတ္တရာကုသိုလ်ရလာရင်လောကုတ္တရာကုသိုလ်ရဲ့အကျိုးသည်လောကုတ္တရာဝိဘက်မဲ့ရဲ့အကျိုးသည်ဖို့မဲ့ဖို့ရရင်နိဗ္ဗာန်ကိုဆက်ရောက်မယ်သဘောပေါက်ပါပြီနော်